ကျွန်တော်ဒီကြပါလေ။ဒုတ်ပေးရအောင်။ဟုတ်ပါပြီ။ဒါပေမဲ့ဒီကြည့်ရင်ကျွန်တော်ကာမသုံးတာကိုပြောမယ်။ဒါပေမဲ့သူ့အစီအစဉ်ရတော့ပဋိတန်ဒီဒါတော့နည်းနည်းပဲပြောတော့သူ့အရင်ပြောရမယ်လေ။အဲ့ဒါလေးကိုကျွန်တော်ပြန်ပြီးတော့ပြင်လိုက်ပြီးတော့ဒုတိယစတုကပဋိတန်ဒီစတုကတော့မြတ်စွာဘုရားကတော့အစီအစဉ်တိုင်းကျွန်တော်တို့သတ္တဝါတွေဘုံတွေမှာဖြစ်တဲ့ဒီဘုံရောက်လာနိုင်ကဲပဋိသင်္ဍိစိတ်ကိုပြောမယ်ပြီးတော့ကာမစိတ်ပြောမယ်ပရဏစိတ်ဆိုတော့ကျွန်တော်အစီအစဉ်လေးကိုနည်းနည်းလေးပြန်ပြီးတော့ကျွန်တော်ပြောင်းလိုက်ပါပေါ့အခုကျွန်တော်ကပဋိသင်္ဍိကိုပြောတော့ပဋိသင်္ဍိပြောတော့ကာမပြောရလားတော့ပဋိသင်္ဍိကလည်းစိတ်ဝင်စားဖို့ကောင်းတာဘာပြောလဲဆိုတော့ကျွန်တော်ဈေးကြောင်းမှာကျွန်တော်သင်လာခဲ့တဲ့ပဋိသင်္ဍိတစ်မျိုးပဲကျွန်တော်သင်လာခဲ့တယ်အပေါ်နဲ့အမှန်နဲ့ပေါင်းသိလို့ကလေးဖြစ်လာတယ်ဒါပဲကျွန်တော်သင်ခဲ့တယ်အဘိဓမ္မာရီဒီမှာသင်လိုက်တဲ့ဆိုဟာငါတို့တိတ္တရရဲ့အများကြီးပါလားမြတ်စွာဘုရားအကုန်ခါလေးပြောပြသွားတာစိတ်ဝင်စားဖို့လည်းသိကောင်းအဲ့တော့ပဋိသင်္ဍိဆိုတာကျွန်တော်အရင်တော့လည်းခထခထက definition တွေပြောလာပြီးပါပြီဘဝအဟောင်းကနေပြီးတော့ပြတ်ပြီးတော့ဘဝတစ်ခုကိုလာတဲ့အခါမှာဖြစ်ပေါ်လာတဲ့ပေါင်းဆက်ခြင်းဟိုဘက်ဘဝနဲ့ဒီဘဝပေါင်းဆက်ခြင်းကိုပဋိသင်္ဍိလို့ခေါ်ပါတယ်အဲ့အဲ့နေရာလေးမှာကျွန်တော်တစ်ခုပဲတတိထားမှာကကျွန်တော်ဆိုင်လုံးလေးနဲ့အမဲလေးနဲ့လိုင်းတာတပြိုင်တည်းအစာဥစွာဖြစ်ပေါ်လာခြင်းကိုပဋိတန်တွေခေါ်ပြီးဘာဖြစ်လို့အလိုရေးရလဲဆိုတော့ကျွန်တော်မျိုးရဲမှာဆရာဝန်တယောက်ရှိတယ်။သူကဆင်းသူကလည်းဆရာဝန်ဆိုတော့ကျွန်တော်ရှင်းပညာမှာတဲ့အမရဲ့မျိုးနဲ့အဖိုရဲ့မျိုးလေးတွေပေါင်းစပ်ပြီးတော့ကလလရည်ရည်ဖြစ်လာတယ်တဲ့အဲကလလရည်ရည်သူကလည်းဒီကတစ်ပတ်ကြာနှစ်ပတ်ကြာတိုင်းအလုံးပူလေးတွေထွက်လာတယ်ဗာလေးတွေထွက်လာတယ်ပြီးတော့စိတ်ဆိုတာဘယ်အချိန်မှာစိတ်ဝင်လာတယ်ဒီထက်ကိုစိတ်ဆိုတဲ့သတ္တိတွေကဝင်လာတဲ့ဆံမပြောထားဘူးတဲ့ဒါကြောင့်မလို့ပဋိတန်တွေဖြစ်တဲ့အခါမှာကလလရည်မှာစိတ်ဆိုတာပါမလာဘူးတဲ့ကျွန်တော်ပြောတယ်မဟုတ်ဘူးအကြီးညီမမှာတော့မြတ်စွာဘုရားကကလလရည်ကြီးစဖြစ်တာနဲ့စိတ်ကစိတ်တိတ်ကကာမဇယုတ်ဆိုတာကာမဇယုတ်ကမှာဟာရယဝတ္ထုလည်းပါတယ်ဆိုတော့သူကလက်မခံဘူးလက်မခံတော့ကျွန်တော်ပြပြအဲ့လိုလက်မခံရင်ဖျားဟောတာကိုဆန့်ကျင်တယ်ဆိုတာအမှန်အဖြစ်ကြီးမားတယ်ဆိုတော့ตัวซาอุดิอ่ะเนี่ยตัวโกก้าเนี่ยตัวเราก็โฟโตคอปี้โพสต์ดีมาอ่ะเอ้าเตชาพัดจีตัวกามซายุบสรุปนี่เซ็งๆติ๊ดๆตัวคราวนี้ขึ้นไปได้สรุปตัวไม่ยุบอย่างงี้ตลอดเมียๆอ่ะเลยมั้ยดีศีลปัญญาตื่นท้าได้ปกปู่นี่จ้ะတော့ดีเราตื่นได้เอมบริโลจีคราวว่าปฏิตันดิอาจารย์ตื่นได้ธรรมะเอ้สิทธิ์นี่ปาได้สรุปสิทธิ์นี่บ้ามาที่อนาคตไหนก็ได้ไม่ปล่อยปัดတော့ดีโลสิทธิ์เนี่ยสิทธิ์ติ๊ดๆกามซายุบคราวนี้ကြောင်နေတဲ့ဖြစ်လာတယ်ဆိုတော့သူကမယုံကြည်ကြတော့ကျွန်တော်တို့ကအခုအပိဓမ္မာသင်တဲ့ခါမှာမြတ်စွာဘုရားပဋိသင်္ဍိတွေဒီလိုရှိတယ်ဆိုတာလေးကိုကျွန်တော်ကသိစိတ်သိလာတော့ဗလေအဲ့တော့ကျွန်တော်တိထားမှာကကလာလာရည်ကြီးဖြစ်တာလူမမဟုတ်ဘူးเนาะတရိษံနေမှာလည်းပဲအချင်းနဲ့အမနဲ့ပေါင်းနေဆက်ဆံပြီးတော့အဲ့ဒါကလာလာရည်ကြီးနေဖြစ်လာတယ်ဆိုရင်အဲ့ဒီကလာလာရည်ကြီးဖြစ်လာတဲ့အထက်မှာကြပြိုင်နေတဲ့မှာကျွန်တော်ကစိတ်ကဲကျွန်တော်ရှင်းတသိကဲယောဝထုတွေပေါ့အဲ့ဒီယောဝထုတွေကိုကျွန်တော်တို့အမိဓမ္မာတန်းစ်နဲ့ခေါ်မယ်ဆိုရင်ကာမဇယုတ်လို့ခေါ်တယ်။ဘာဖြစ်လို့ကာမဇယုတ်လဲဆိုတော့ပြီးခဲ့တဲ့အတိတ်ဘဝကျွန်တော်တို့လှုပ်လာခဲ့တဲ့ကံကံကြီးအကျိုးတွေကကျွန်တော်တို့သယုတ်ခေါ်လိုက်တာလေကာမဇယုတ်တဲ့ကာမဇယုတ်ကျမှအဲ့ဒီမှာဟာရယဝထုဆိုတာပါတော့ဒါကြောင့်လို့ဟာရယဆိုတော့တချို့ကဟဲဒီနှလုံးကြီးဟာဒီကလလိုက်ကြီးကဘယ်လိုလုပ်ဆိုတာဟာရယဆိုတာကမှန်တတ္တိကိုပဲဟာရယလို့ခေါ်တယ်အဲမလို့အများနောက်တိတ်ပဲတခုကဒီဟာရယဒီနှလုံးသားကိုလည်းပဲဟာရယလို့ခေါ်တော့ဒီနေရာမှာကျွန်တော်တို့ကတတ္တတိအနေနဲ့ယူရမယ်ကျွန်တော်နှလုံးသားအနေနဲ့သွားယူလို့မရအဲ့တော့ဒီမှာဖြစ်လာတဲ့ကာမစယုတ်တွေဆိုတာဒါကြောင့်ဓမ္မမိတ်ဆိုတော့ကျွန်တော်ကယုတ်အမျိုးမျိုးပုံအမျိုးမျိုးကျွန်တော်ဖြစ်လာတာအဲ့ဒါကိုပုံဖော်တာဘယ်သူမှအဖေနဲ့အမေနဲ့ဘာမှမဆိုင်ကျွန်တော်တို့လှုပ်လာခဲ့တဲ့ကံတရားတွေကြောင့်ကျွန်တော်ဒီဘဝမှာသူကယုတ်ဖို့တဲ့သူကအသားလေးကဖြူတယ်တချို့ကအသားကကျန်းနေတယ်တချို့ကချာအသားလေးကိုချောလို့တချို့ကသပင်တိတ်ကောင်းအော်တချို့ကျတော့ဟာသွားလေးတွေကလှတယ်တရားထားတွေကကျွန်တော်တို့ကိုပုံဖော်လိုက်တယ်ဒီကံမစားယုတ်တွေကအဲ့ဒီကလလရည်ကြီးတွေမှာဘာဘလို့ဖြစ်လာမဲဆိုတဲ့ဟာလေးတိတ်ဆန်းကြတာဒါတွေကသိပ္ပံပညာရှင်တွေဘလို့မှလိုက်လို့မရတဲ့အခန်းကဏ္ဍတွေလေအဲ့တော့ကျွန်တော်တိထားမှာကကလလရည်ကြီးဖြစ်လာပြီဆိုရင်ပရိသတ်တွေယူလို့စိတ်စေတသိက်ကဲယုတ်အကုန်လုံးပါပြီလားအဲ့ဒီယုတ်ကပါလဲဆိုတော့သူ့ကိုခေါ်တာကြတော့ကာမဇယုတ်ကိုယ့်ဘက်ဘဝကလှုပ်လာခဲ့တဲ့ကံကံရဲ့အကျိုးတွေကြောင့်ဒီဘဝမှာကျွန်တော်တို့ကပုံပန်းတန်တန်တွေအမျိုးမျိုးဖြစ်လာကြတယ်တဲ့အဲ့ဒီယုတ်ကြီးတည်းမှာအာရယယုတ်ပါတယ်ပေါ့ဒါအကျမ်းပြအဲ့တော့မြတ်စွာဘုရားကပြိဓမ္မာမှာပဋိသင်္ဍိနေတာ၄မျိုးရှိတယ်တဲ့အဲ့ဒါလေးကကျွန်တော်က
ဝိသုဒ္ဓအနေနဲ့ညှိတာနဲ့သိပြီးတော့စိတ်ဝင်စားဖို့ကောင်းတယ်။အဲ့တော့မြတ်စွာဘုရားပြောတဲ့ပဋိသင်္ဍေကနံပါတ်1တန်တေတဇ။တန်တေတဇဆိုတာကအဲ့ဒါကသိပ္ပံပညာရှင်တွေကလက်ခံတယ်။သူတို့ကအယူဆကသိပ္ပံပညာရှင်တွေကတတ္တဝါတကောင်ဖြစ်လာဖို့ any cell ပေါ့သူတို့က cell လို့ခေါ်တာပေါ့။သူက cell ဆိုရင်အသက်ရှိတယ်ပေါ့။အဲ့တော့မားဆိုဘာလို့သွားနေလဲအဲ့ဒီမှာရှိတဲ့ cell လေးတွေရှိပြီ။အဲ့ဒါပဲသူလိုက်ရှာနေ။ bacteria လေးတွေ့ပြီဆိုရင်ဒါသူကဒါ life ဆိုတာရှိခဲ့တယ်သူကအဲ့လိုပြောတာလေ။အဲ့တော့အဲ့ဒီမှာဒီ cell လေးတွေဖြစ်ဖို့ပါတဲ့။ဘာလို့လဲဆိုတော့ oxygen လိုတယ်တဲ့ရေလိုတယ်တဲ့။ဒါပဲ။ရေနဲ့ oxygen တွေ့ပြီဆိုရင်ဒါတတ္တဝါရှိဖို့ရှိရတယ်။အသိပ္ပံဉာဏ်ရှင်ရဲ့အယူဆ။အဲ့တော့ကျွန်တော်တို့ဗုဒ္ဓဘာသာမှာကတော့ဒီတတ္တဝါတွေဖြစ်တာကတဲ့တန်တေတဇဆိုတာအကြီးအရွယ်အနှိရှင်ညောပန်းပွင့်တိခေါင်အစရှိတဲ့ဒီနေမှာဆလုံးပေါင်းလေးမှာတိခေါင်စသည်လို့ပါပဋိတန်တွေနေတယ်တဲ့အဲ့တော့အဲ့ဒီတန်တွေတစားကကျွန်တော်တို့ဖျား950နိဗ္ဗာန်တော်တွေမှာရှိတယ်ဘာလဲဆိုလို့ရှိရင်အထင်ရှားပေါ့ကျွန်တော်ဘုရုမဝတိနိဗ္ဗာန်ဆိုတာလေသူကပဋိတန်တွေနေတော့သူကဒီကျွန်တော်တို့ဘဒုံမှာကြာဘူးလဲမှာသူကခါတယ်လူဖြစ်နေတာအဲ့တော့ခုခေတ်သွားပြောရင်ဘုရုမဂျိုမှာမဟုတ်ဘူးအဲ့တော့အဲ့လိုသူကဖြစ်တော့သူကအဲ့ဒီဘရုံမာကြာဝင်ရဲ့မှာပဋိသင်တွေသူကလူအဲ့ဒီမှာစားပြီးတော့ခါတဲ့ဖြစ်လာတယ်ဖြစ်လာပြီးတော့မှလူခါတဲ့ကျွန်တော်တို့လိုပဲဟလာဟိုလူပုံမှန်သဏ္ဍာန်တွေဖြစ်လာပြီးတော့သူကတင်းဝင်းဖြစ်သွားမိဖုရားဖြစ်သွားတယ်လေတော့ဘုရုမဝတိမိဖုရားဆိုတာအဲ့သူကနေပြီးတော့မွေးလိုက်တာခလေး900တယ်ဟာမလေးမနေပါလားအဲ့ဒါဆိုရင်သူဘယ်လိုလုပ်များဟိုနေဖြစ်တယ်ပေါ့ဒါပေမဲ့သူကမွေးလိုက်တဲ့ခလေးရတယ်တန်တေတစားပဲကွာမွေးလိုက်တာတော့မင်းသားလေးတယောက်ကမွေးတာအဲ့ဒီမင်းသားကိုသူကဟိုအနေပေါ့ကျွန်တော်တို့အခုပုံမှန်အတိုင်းပဲသူကကိုဝင်ဆောင်နေဆယ်လာပြီတော့မွေးလိုက်တဲ့ခါမှာခလေးလည်းမွေးပြီးတော့အချင်းကြလာတယ်အဲ့ဒီအချင်းကိုသူကအဋ္ဌာန်လိုက်တဲ့ခါကျတော့အဲ့ဒီအချင်းကနေပြီးတော့အနှိယနေပြီးတော့ကနောက်ထပ်မင်းသား469ကိုဖြစ်လာတယ်ငါးရတခါတည်းမွေးချရတာမလေးအဲ့တော့ဒါတွေကတော့ကျွန်တော်တို့ကတော်ထဲမှာကျွန်တော်ရှိလို့လားပြောပြတာအခုခေတ်အနေနဲ့အတိတရားနဲ့ဆိုကျွန်တော်ယုံမှမဟုတ်ဘူးပေါ့ဒါယုံနာမယုံနာတရားစာအုပ်ထဲမှာရှိလို့ကျွန်တော်ကတော့ပြောပြတာပေါ့လေအဲဒီတော့အဲ့ဒီမင်းပြပြားကြီးကမွေးလိုက်တာတာပေါင်း900ရှိတယ်ဒါကျွန်တော်ဒီဗုဒ္ဓဘာသာကျွန်တော်ဒီ950ဒီပတ်တွေမှာရှိပြီးသားအဲဒီလိုပဲတဲ့တခြားမင်းသမီးတယောက်အာကင်ကာမင်းသမီးတဲ့ပောက်ကရာတာဒီပုံနာသူတို့တွေကတန်တေတစားနဲ့ဖြစ်လာတယ်ဒီလိုပဲဟုတ်အဲ့တော့သိပ္ပံပညာရှင်တွေကလည်းပဲဒါဘာတွေ့လဲဆိုတော့အခုအချို့ Amazon တော်တွေထဲမှာလေတစ်ပင်နေရှိနေတဲ့အခါအဲ့တစ်ပင်နေရနေပြတော့ကငွေစိမ့်ကြီးကြောက်ကတပိုင်းကငွေတပိုင်းကဟောစာတစ်ပင်ချောက်ဘာရှိရတဲ့တန်တေတစားတွေပဲလေနောက်တနည်းတန်တေတစားတက်တည်ပြလို့ရတယ်လေအခုနာပဲမုံမောကသူဟိုဗာလဲအုံဒီအနှစ်တွေသူတင်းထားခဲ့တာအဲ့ဒီမှာကိုပလင်းကိုအဖုံးပိတ်ထားတာအခုပိုတက်နေအဲ့ပိုစရာမှန်းတာတန်တေတစားတွေပဲလေကျွန်တော်အိမ်မှာကျွန်တော်ဂျမ်းလေးလေးဝယ်ထားတယ်အမလေးမားမလေးတို့ပါတခါကျကိုကကောင်းမစားနဲ့တော့မေ့နေတယ်အဲ့ဒါကိုတခြားပိတ်ရေခဲတစ်တာနဲ့ထည့်ထားအခါပိတ်ထားတယ်ဒီပတိရေခဲတစ်တာနဲ့လည်းထည့်ထားတယ်အဖုံးလည်းပိတ်ထားတယ်ဘယ်လိုလုပ်ဒီပုံကရောက်လာလဲဆိုတာစဉ်းစားလို့မရဘူးအဲ့ဒါတန်တေတစားတွေပဲနိအဲ့ကျွန်တော်ကတန်တေတစားမရှိဘူးလားမဟုတ်ရှိတာပေါ့အဲ့ဒါကျွန်တော်အနေနဲ့ပြောမယ်ဆိုရင်တော့လူဖြစ်လာတဲ့အထိတော့ကိုကမသိဘူးလေးစောင့်ထားနေတော့ဖြစ်ရင်ဖြစ်ပါတော့ဒီမားမလေးကနေလူဖြစ်လာတော့မပြောတာဒါမှလို့အဲ့ဒါတန်တေတစားဆိုတာအဲ့ဒါပဲလေသိပ္ပံပညာရှိတော့နဲ့ပြောမယ်ဆိုရင်ဒီမားမလေးထဲမှာတက်နေတဲ့မှုတွေအားလည်းဒါတန်တေတစားပေါ့အဲ့လိုပြောလို့ရတယ်တဲ့ဥပပါဆိုတာကဘွာကနေနဲ့ဖြစ်လာတာအဲတချို့ဆောင်တွေမှာဥပပါတိကလို့လည်းသူတို့ရေးတယ်အဲ့ဒါကတော့ကျွန်တော်တို့အရွယ်ရောက်ပြီးတဲ့အရွယ်ကိုထင်ရှားတဲ့ဘွာကနေဖြစ်လာတာအခုဓမ္မမိတ်ဆွေတို့ကျွန်တော်တို့ဒီလိုက်လို့နှစ်သားသားဖြစ်ဥပပါပါတိပဋိတန်ဒီဘွာကနေဆိုဥမာနတ်ပြည်မှာအဲဒီအသက်ဆက်ရှင်နဲ့အရွယ်ရှိတဲ့အရွယ်ဖြစ်သွားမယ်။အဲ့တော့ငရဲပြည်ဆိုလည်းဘွာကနေပဲ။အဲ့တော့သူကအစဉ်လေးဟိုမှာဒုက္ခခံရအောင်အဲ့လိုဖြစ်လာတော့အဲ့ဒီပဋိတန်တွေကိုဥပပပဋိတန်တွေတဲ့။အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ကလမ်းမှာလိုင်းနဲ့အဲ့ဒါပြောပြရတယ်။အဲ့ဒီဥပပအကြောင်းကိုလေ။အဲ့ဒီဥပပဆိုတာဓမ္မမိတ်ဆွေလည်းကျွန်တော်အရင်ပြောခဲ့ဘူးပါ။ညာဆွေမှာအတိတ်ကရှိတာ။အခုကျွန်တော်ဘုရားရှင်လက်ထက်မှာကိုရှိသွားတာ။လူစင်စစ်ကနေပြီးတော့သူကဘွားကနေဆိုဖြစ်လာတယ်အဲ့ဒါဘလို့ပေါ်တယ်ဆိုတော့ကျွန်တော်ဒီကဘာနေကိုနောက်ပြန်ဆုတ်ပြီးတော့ရည်လိုက်ရင်32ကဘာမြောက်မှာတိခိဆိုတဲ့ဘုရားရှင်ပွင့်တယ်အဲ့ဒီဘုရားရှင်ကလက်ထက်မှာတိခိအမျိုးကောင်းသမီးတစ်ဦးကဘိက္ခုနေဖြစ်ဝင်ပြီးတော့ယဟန်မှာအဲ့ခေတ်တည်းတော့ကျွန်တော်ဟိုယဟန်အထင်းနဲ့အမှရှိတယ်တော့
သူအဲ့ဒီမှာဘိက္ခုနီမှာဝင်လို့တယ်မေဒီလာနေတယ်မတူဘူးနော်ဘိက္ခုနီမှာဆိုယဟန်ကြီးအတိုင်းပဲသူကကျင့်ရတယ်အဲ့တော့သူကဘိက္ခုနီမှာဝင်ပြီးတော့လှုပ်တယ်တရားတွေအားထုတ်တယ်စာရီလည်းသင်ပါဘောသူအဲမတန်မကိုဟိုစာအဲပရိယတ်တိပတိပတ်ဒီမှာသူကတော်တော်လေးထူရှားဖြစ်တယ်ဒါပေမဲ့သူ့မှာချိုးတဲ့ချက်ကသူကနှုတ်က very sharp tank တောင်းတောင်းဆိုကပြောရရှိခပြောချရတယ်အဲသူကနှုတ်ကနည်းနည်းကြမ်းတတ်တဲ့သဘောရှိတယ်တနေ့ကျတော့အဲ့ဒီဘိက္ခုနီမတွေဇေဒီကိုသွားပြီးတော့ကျွန်တော်ဖျားပို့တဲ့အခါကျတော့အရှိကယဟန်တာထေရီမကြီးကနေမကောင်းဖြစ်တော့ချောင်းဟန့်လိုက်တာဘတ်စုကတလေးကထွက်သွားတယ်အဲ့ဒီအုပ်ပုံမှာအဲ့ဒါကိုသူကတွိုင်းတယ်အမှတ်တမဲ့သူကတက်နေတယ်ဇီဆိုရှင်းလိုက်တဲ့အခါကျတော့ဟာပလိတ်ကြီးဘယ်ဖောက်ထုတ်မှကဖျားတစောင်းမှဒါစတွေးထွေးသွားတယ်သူကဘယ်ရလဲဟဲ့မပြောနဲ့ဒါအမှတ်တမဲ့ဖြစ်ပါလိမ့်မယ်ဘယ်ရလာတာဟောတမင်းတက်တက်ထွေးသွားတယ်ဆိုတော့ဗာမြန်ဆိုဆက်ပြီးလုပ်လိုက်တယ်အဲ့ဒီအကုသူတွေကဝစီအတုကုသူတွေကပါသွားတယ်ဒါပေမဲ့သူကဘာလဲဆိုတော့သူကဆူတောင်းတယ်နိဗ္ဗာန်မရောက်မီစัจ जा စัจ जा ဖြစ်လျာဘဝတိုင်းမှာအမိဝမ်းတိုင်းမှာပဋိတန်တွေယူရတဲ့ဒုက္ခမှာဝင်ရကင်းဝေးရပါလို့ဤတဲ့ဆိုတော့သူကအဲ့ဒီဘဝမှာဘိက္ခုနီမနဲ့သူကဒီပရိယတ်ဒီပฏิပတ်တွေလုပ်တဲ့ကြောင့်အဲ့ဒီကုသိုလ်ကောင်းမှုနဲ့သူကနတ်ပြည်မှာနတ်သမီးသွားဖြစ်ပြီးတော့ဘဝပေါင်းများစွာအဲ့ဒီ32ကဘာနော်ဒီကနေ့အဲ့ဒီတိခိဘုရားလက်ထက်ကနေပြီးတော့ဂေါရမဘုရားရှင်လက်ထက်အထိကကဘာပေါင်း32ကဘာအဲ့ဒီမှာသူကနတ်သမီးဖြစ်ပြီးတော့အဲ့ဒီနေနေတာတေဝါလိုက်နတ်သမီးဖြစ်လိုက်တေဝါရယ်ဆိုနေဘောရမဘုရားလက်ထက်ကြတော့ပြည့်စုံမဘွားခေါ်တယ်ဒီဘွားမှာသူယဟန်တာဖြစ်တော့မှာအဲ့ဒီမှာသူကလူလာဖြစ်တော့သူဆူတောင်းခဲ့တယ်အမေဝမ်းကြတိုင်းမှာပဋိသင်္ဍေနေရတဲ့ဒုက္ခမှာခေဝေရပါလို့ဤလဲဆိုတော့ဒီဘွားမှာလူလာဖြစ်တော့အဲ့ဒီကျွန်တော်ဝေသာလီပြားကိုလိမ့်စဝေမင်းသားတွေပိုင်တဲ့တရက်ချံမှာဝါကနေဆို16နှစ်အရွယ်မိမကိုတုံးလုံးလေးလာဖြစ်ကိုတုံးလုံးလာဖြစ်နေတော့အဲ့ဒီမနက်မှာဥယျာဉ်ဒီတရက်ချံဆောက်ဒီဥယျာဉ်ဘုဘဂါဒနာဘောဂါယုန်သူကအဲ့မှာဆောက်ကြည့်တော့ခကြတော့အမလေးသူကပရမတရက်ချင်လိုက်တာလူနဲ့လည်းတော်တော်တူတယ်စကားသွားပြောတော့သူကစကားမတတ်ဘူးအဲ့အနေနဲ့သူကသူ့အိမ်ခေါ်လာဝိစားတွေပဲပြင်ဆင်ပြီးဝိပေးပြီးတော့နောက်စကားတွေနောက်တင်ပေးတဲ့အခါကျတော့ရုပ်ကအမတန်ချော့အမတန်လာနတ်ပြည်ကနတ်သမီးကတည်ပြီးတော့ဒီဘဝမှာလူလာဖြစ်ဆိုချော့မှာပေါ့အဲ့ချော့တော့သူကဒီတရက်ချံဂါဒနာကသူကစဉ်းစားတယ်ဒီကလေးမလေးကိုငါမွေးစားလို့မဖြစ်ဘူးတော်ငါ့အုပ်တို့ကြတော့ငါ့ရဲ့မင်းသားတွေကနေတော့မေးမယ်နင်ဒီကလေးမလေးဘယ်ရရလဲဆိုငါလိန်လို့ရှိရင်ငါအတတ်ခံရမယ်အဲ့တော့ငါသွားပြီးတော့တို့ဆက်တတ်မှာပဲဆိုပြီးတော့အဲ့ဒီသူ့ရဲ့တမီးပေါ့လေတော့သွားပြီးတော့အဲ့ဒီလက်ဆွေမင်းသားတွေကိုသွားပြီးတော့ဆက်တဲ့ခါကျလက်ဆွေမင်းသားတွေပြင်းပြင်းကြအမလေးငါယူမယ်ငါယူမယ်ဟိုတယောက်ကမင်းညီမင်းသားမင်းယူလို့ပဲဖြစ်နေငါယူမယ်ဆိုပြီးအဲ့ဒီမှာမိမလူကြတော့ညီကိုတွေကလည်းပြန်ဖြစ်ကြတို့တွေဓာတ်တွေဆွဲအဲ့လိုနဲ့ဖြစ်လာတဲ့အခါကျတော့နောက်ဆုံးမူကြီးမယားတွေကနေပြီးအဲ့လိုမဖြစ်ကြပါနဲ့အဲ့တော့သူကလည်းလိုချင်သွားတယ်ဆိုမင်းသားတွေလည်းအများကြီးဆိုတော့တရားသူကြီးတွေကအဲ့ဒီမူကြီးမယားတွေကဆုံးဖြတ်တယ်။ကဲကလေးမနင်းအဲ့ဒီမင်းသားနဲ့သွားပြီးတော့နှစ်လသွားနေပြီးရင်ဒီဘက်ကမင်းသားနင်းအဲ့လိုနေဆိုဆုံးဖြတ်ချက်ထားလိုက်တော့အဲ့ဒီကလေးမလေးကမင်းကြီးမင်းသားရှိသမျှနဲ့အကုန်ရှောက်ပြီးတော့နေရတယ်။ပြီးတော့သူကတိတ်ပြီးတော့နာမည်ကကြီးလာတော့ဟိုးဘက်ကတိုင်းပြည်ကလူတွေကလည်းပဲဒီခါတည်းဒီမင်းကလေးကိုလိုချင်တော့ခါတည်းသူစစ်တိုက်ပြီးတော့ယူမဲ့ပါညာဖြစ်လာတဲ့ခါကျတော့ဒီဘက်ကမင်းသားတွေကနင်တို့ကဘလောက်များတတ်နိုင်လို့ဒီမင်းမကိုပေးရလဲဒီမင်းကလေးနဲ့ဆက်ဆံဖို့ဆိုရင်ရွှေဒင်းက1000အပြားပေးမှရမယ်ဆိုတော့ဟိုကဘာပြောလဲဆိုတော့ငါတို့တိုင်းပြည်တပြည်လုံးမှာရှိတယ်တဲ့လက်ဝတ်ယရနာတန်စာတွေနဲ့တိုင်းပြည်လုံးကပိုင်ဆိုင်တဲ့ဟာတိုင်းပြည်လုံးကရှိတဲ့လဲဝေရနာတန်စာရင်းနဲ့တို့ကအညီမျှပေးမယ်ဆိုတော့အဲ့ဒီကနေစပြီးတော့ဒီ terminology ပြီးတန်စာဆိုတာဖြစ်လာတယ်။အဲ့တော့အဲ့ဒီအဘပါဠိကအဲတိုင်းပြည်တစ်ပြည်လုံးနဲ့တန်နဲ့ယရနာအားရတို့ပေးပါမယ်ဆိုတော့အဲ့ဒီမှာဒီဘဝရာဖြစ်လာပုံလို့ရတယ်။အဲ့တော့အဲ့ဒီအဘပါဠိကအဲ့ဒီဘဝမှာသူကပြီးတန်စာမှာဖြစ်တယ်သူကအဲ့ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့32ဘဝကကဘာက32ကဘာကပြောလာခဲ့တဲ့ဝစီကံလေးရဲ့အရှင်ကပြောင်းမသွားဘူးဒါကိုပြောချင်တယ်အဲဒီဟာကဒီဘဝရောက်လာတဲ့ခါကျတော့သူကပြစီမဘဝမှာတရားဥလည်းရမယ်ဒါပေမဲ့ဖြစ်ရတဲ့ဘဝကဒီဘဝလာဖြစ်သွားတယ်ကျွန်တော်ကသင်ငန်းကယူရမှာကျွန်တော်တို့ဗဇက်ကိုထိမ့်မှမ
我听见了国安那边说完了，我就叫出去。哎，你讲，你张张张，乌嘟嘟那闹，哎，你讲，哎，那国那边南国安里面张张张乌嘟嘟起来点了，就那脑骨顶起了这里塌的，你脑干都干白做的。啊，啥到底啥路，啥面段呢？你刚从左干的皮塌，西左路、对左路、白路、伢路啊，不啥干啥了呗？哎，就那路阿古多里啊嘞，不啥干不啥了呗？哎，哎，那里就那这里塌没？哎，罗，哎，你安巴巴里个？ตัวตาเดียวมวยเลยตัวตาบาปเลยส่วนยังยังยังผิดเลยเราต้องดูว่าเรายังผิดตัวเราไม่เอวเตียเปียงห้อยเนี่ยไอ้ไม่เอวว่ายังทำมาผิดตัวเบี้ยวจริงนะก็อันบาปาลีอันบาสเตย์เป็นมามีวิพิลตัวอันบาปาลีไอ้ที่อันมีตัวมีก็ยังทำผิดตัวตัวนี้เลยเว้ยอยู่วิจิการจับดูที่เราดูข้าผิดเลยส่วนเราจะนอนแต่งห้องตัวเองก็เลยจูว่าไม่นอนกูก็จะนอนรู้เนี่ยเตียมาก็อุบะปีนี้ตันเดียลูมาตันเดียจะซาเลชีเดอุปปาเลชีเดแต่เมื่อกูเข้ามาเราทารีอาเราไม่ใช่หรอกไม่ใช่ด่ากันโอเคกันดูเด็กกันทีนั้นธรรมะที่เด็กก้าวเนี่ยเขาจะเราทีลูตัวสุดท้องเนี่ยปีเด็กก็จะจบจนเราเรียทีกว่ามาเราจนเราบ้านมาเราทีอุปปาเราตันเดียจะเราช่วยอะไรกันอันเดซ่าอันเดซ่าส่วนกูเนี่ยป่าวแล้วเราจนเราทีเดียวมวยเลยมีจังเลยไล่ทีทารีอาอุปปาเลยใช่ไหมลูกาเลเวอุเนปากาชีเดจโนยาสเวมาลีเอราปาเลสโรที่อุเนปากากาจโนกเลียนีเจ้าสมายีทารีไอเนกามะเนกามะสระอุนาจโนโรหูอุนาลีโอตุระเกลีบอกตรัวเลยอุนาโรต้องจะคนเมนีโรดเนกามะสระตัวเนกายองสองเนดูยองสองลุยาเลยแต่นี่ร้องขาดแต่ไม่ร้องไอเนกามะกาตัวเรามาลาบิโรตัวปังลีเนตัวพิโอมิวนิมาบอกเอราวิสานะบ้านเนตัวตุยวิชาอะไรตัวเนี่ยก็มาแม่ไม่ทีบุตัวฮาร์ดีคลิมาเรียชอบอะไรสุดตัวนี้ก็เสด็จบีเรียข้าจะรออะไรมาโกเวนชีวาเร่ตัวโกเวนชีรอตัวนักอาชีพเดียวกันอุ้งเล็กเด็กก็อุ้งหลงพลาเร่ไอ้ตานี่ก็พลาเร่ที่เอาการเราเส้นเนตามาเดบิโรที่เอาการเราจะโน้ตัวน่าบ่มีมาไม่ใช่แค่ตัวที่ฮาร์ราซ่าบาริอายาสเวนี่เนี่ยรอจันโรดูเรมาก็ปฏิทันในเลี้ยงมาต้องอุศิลาบีอันเดซ่าปะถ้ากูเข้ามาเราจันโรมวยเด็กเนี่ยเด็กเจ็ดเด็กได้บ่อันเดซ่าโอ้นอร์กูอ่ะสลาบูซ่ากูรอเด็กธรรมะมิสุจันโรว่าเราไอ้สลาบูซ่าปฏิทันในจันโรเอ็มมีเกนี่อ่ะตัวเร่ตายด้วยมาจันโรว่านี่เกียร์เราจันโรเอ็มมีบ่แล้วจันโรกูบางคนเลยส่วนสลาบูซ่าปฏิทันในท่าลูกขวานี่แล้วเรียกมาทำเลยสลาบูสระก็ตาเอ็มมีแต่เอ็มตายมาจนวันนี้ใช่หรืออังกฤษก็ขอส่วนใหญ่ uterus ถ้าเราเราจะนกพิจารณากันดิปฏิทันดีกูขอเรียนนี้กะโอฮาราเรียยอนีเลยไอยอนีสระบาลีบาลามาขณะคนยามาเลยยอนีดินยามาเลยยอนีเอราดีเราจะเนื้อส่งได้แบบตรงกลางเราจะนกที่ทำดิเราบาปอยู่แล้วสระด้วยโจชุกันดิยอนีสระได้แบบกะที่มาจันโรมีทารีจันโรยาวจ้าเลยมีมาดีเอ็งที่นั่งไม่กูเลยไปย้อนนี่ลูกคนนะมีอดีตมีไปกูเยอะละย้อนนี่สระมีอดีตมีไอ้ที่เดินนั่งไม่กูย้อนนี่ลูกคนเด้อแต่กูอ่ะนั่นกูอ่ะมีอดีตมีไอ้ตามวยอ่ะตาเองกูเลยไปย้อนนี่ลูกคนเด้อเนาะปฏิจันเดียวเลยไปย้อนนี่ลูกคนเออย้อนนี่ไอ้ที่ไปต้องกูสิเลยสระจันโรตีทามันเลยเออไอ้รากะอเมธมีเนี่ยปัตติเดรุมาทาวะดาอเมธมีเนี่ยเลยนะเมอเมธมีเนี่ยตาเองอเมธมีเนี่ยดิกะลีโกเวนซาวนะเออโยนีแล้วตะดิชาไอ้นี่โยนีมาต้อแท้แล้วรู้สิโยนีต้อสุเนี่ยเต็นต้ออาภิญเนี่ยห่ออเดเบยอ่ะไอ้โหลนี่เออกูอ่ะไอ้ห่านี่รู้ติชาเออโยนีต้อมเนตีการะเต็นๆญาตะต้อห่อเซนซิบิลิตี้ป่ะเออกูอ่ะยังกายังบ่รู้อโจอาจารย์หมดเสร็จสับพี่รอซินซาต้วยขอดัดเดอ่ะสุเนี่ยโยนีต้อต้องเราจันโรว่าดาริโอเราจันโรตีทางดาบูตุดะเราสลาบูซาสุระสลาบูซาท่าเองเนี่ยแต่ช่วงสาวเนี่ยมันกับบัตเตียสุระยี่จันโรเลยกับบัตเตียกางเงบาลชัยบางโกกับบัตเตียเอรากาเลเบเด็กนั้นพี่โอเราสินตัวละท่าเองไหมเราจันโรว่ากับบัตเตียมีวันเดียวมาสลาบูซาเองเนี่ยมันเนบิโรปฏิทันเนพิลาเรอมิโอซาเรจันโรว่าเอรอโอ้ดีเนี่ยมาจับพี่พี่เราจันโรบูดูดาลีพี่ว่าสลาบูซาสลาบูซาโก้จันโรสลาบูซา
สลาบูซะเขาแก่บ้าบ้านในชัยสลาบูซะตาตาเองตาเองสุรยีรอตาเองพัดรอตาเองลูกถูกคอร์ดิยียีรอมาพัดรอตาซาจูท้าวรอสลาบูซะตาเองเนี่ยเอราวูอังกฤษกันเนี่ยคนจะมาไม่สุดตีราเวคนยูตระสุรคอร์ดบูตระลิจักแค่มีพิจารณ์ลูกสุรปาลีบาดามายีกูต้องนะต้องนัวต้องยูสิน้าบัติกาปานีสโลชันปานีเนี่ยฮินดูเรียกเนี่ยปานีปานีเราเรียกว่าจันโรอุตกาเราเรียกว่าอุตระเอราเรียกจันโรเปลี่ยนจันโรจันโรเปลี่ยนอุชินตัวเออยีวเปลี่ยนปาลีมาสกาลงตรงลงจันโรตีท่าปานีสโลชันต้องได้อยู่ปานีลูกคนเราไปเที่ยวต้องชั่งไรเมื่อส่วนเอเยอะตัวหัวปานีลูกตัวหัวปานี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 สโลชันเออยีต้องอุตกาสุระเต้าเย็นก็หกูเต้าเย็นด้วยชูเนยเย่ต้งเนยเย่มีนาเตเนยเย่ที่เราเสียเนยเย่ชูเนยเย่ส่วนอุตการุตัวอุตระสุระกูขันดาเนมาสีเดกูขันดาเนี่ยออกเงินเสียมาสีเดอาเจโกอุตระลูกคนลาลูกเบียเจโนเราปานี้ส่วนเต้าเนยเย่ที่บีเมื่อส่วนพี่เอาจันทร์ว่าส่วนเราการเดสโลชันเย่อะไรแต่ช่วงตอนเราอยู่กับตงกุลีตอนเราอยู่สิเดไม่น่าเราตีสิเดช่วงบุญสุรียูเอบีเราตอนช่วงมันเลยพยายามตั้งงานไปกับยูเอบีเราไม่พูดยังสอบยาวอยู่กับตงกุลีสุราแต่คู่กันตอนเราเย่แต่คู่ไม่น่าติดตัวเย่แต่คู่ช่วยไอ้ช่วยเสียกูได้กันไอ้ที่สกัดลงนี่กันปาลีบาตากันนี่ก็ที่ยุโรปเปลี่ยนนะอินโดยุโรปียนลูกคอยไอ้เราน่าตัวมาจันโอยาสุรีเปล่าแต่เสียงมันจะออกมาจันโอที่เอเดียปียนี่เปล่าอาตัวกันมินจีอาเอริมายันดาสตงบาวเนรีโดไลดาที่ว่าอินเดียโดดิติยุกีโดจันโรชิดองอาชาโดที่ว่ามิดเดิลอีสต์โดกรีกโดปาชาโดตาร์กีโดทูกีโดเลยเอริมที่ว่าสโลชิบกัสโลชินดิติยุกีโดที่ว่าสโลชิดองอาชาจันโรยูนูมิโอสระยูริอาเลยยูริอาโดชานโดมีมารุเบกุยาเลยยันดาสตงบาตาดานาพิอันละนอโดจันโรจงโนอาลีโดกยาเซวินซาวกันละอาตอกามินีจังจันโรဘုရားဘာသာဒီဘက်မှာထွန်းကားလာတယ်အဲ့တော့ तू အဲ့လိုလွှတ်လိုက်တဲ့ခါကျတော့ဒီဘက်ကနေပြီးတော့ကျွန်တော်ကအိန္ဒိယလို့ခေါ်တယ်လေအိန္ဒိယကိုကျွန်တော်ကအိန္ဒိယအဲ့တော့ယူရိုပကိုပြန်သွားတဲ့ခါကျတော့ European ဆိုတော့ Indo European language ဆိုဖြစ်တယ်အခုကျွန်တော်သုံးနေတဲ့ဒီ French ရော French လို့စကားရော Italy ရော English လို့ဆိုတာကအဲ့ဒီ Indo European ကြီးကိုဆင့်သက်လာအဲ့ဒါဘာနဲ့ပြပြောပြခြင်းလဲဆိုတော့အဲ့ဥဒရဆိုတာလေကိုခန္ဓာထဲမှာရှိတဲ့အင်္ဂါဒီထဲမှာရှိတဲ့အရေကိုဥဒရလို့ခေါ်တယ်။ဒါကြောင့်လို့ဆရာတို့32ကောထာတာကြက်တဲ့အခါကြားလို့ရှိရင်ဥဒရံဆိုတာကအစာအိမ် stomach ကိုပြောတာ။အစာတိအိမ်ဥဒရံ။ကျွန်တော်ဟိုအစာတိအိမ်ဒီလိုရှင်ကြီးက stomach လေးဒီလိုလာတယ်ဒီလိုလေးသွားတယ်။ဒီထဲကိုကျွန်တော်အစာကြီးကမြိုချမြိုချဒီမှာအစာကြီးရှိတယ်။ရေတွေတောက်ချရေတွေရှိတယ်။နောက်ဒီထဲမှာကျွန်တော် hydrochloric acid juice တွေထွက်လာတယ်အဲ့ဒီစတမခဲမှာအရင်ဝင်လို့အဲ့ဒီထဲအရင်ကိုဥဒရလို့ခေါ်တယ်။ဒါကြောင့်မလို့ကျွန်တော်32ဘောတာတကမ္မထန်ရှုတဲ့လူတွေဟာအဲ့ဒီအစာအိမ်ကိုပါဠိလိုဥဒရိယံလို့ခေါ်တယ်။ဘာလို့ဥဒရဆိုတဲ့အရင်ရှိဥဒရိယံဥဒရိယံပါဠိလိုစတမကိုဥဒရိယံဟိုအညေကြီးမစင်တွေကိုစုထားတယ်ကျွန်တော်စိတ်ပိုက်ကိုလည်းခေါ်တာပေါ့နော်။ဆရာအဲ့ဒီဟာကြတော့သူကကရိယံလို့ခေါ်တယ်ထားတော့တာဥဒရယံဆိုတာကိုအင်းကအစိပ်ပိုင်းထဲမှာရှိတဲ့အရေဘုလို့ရှိလို့စတမတ်ကိုဥဒရယံလို့ခေါ်လိုက်ပြီကိုခန္ဓာထဲမှာအရေတွေသိမ်းထားတဲ့နေရာအမိဝမ်းသားအိမ်ကလည်းရှိသေးတယ်ခလေးမွေးပြီဆိုရင်ခလေးကိုသားအိမ်ထဲမှာရှိတော့သူ့ကိုဟိုနေပေါ့ကုရှင်းအဖက်ကြောင့်အရေတွေထားပြရတဲ့အခြေအနေခေါ်တာပေါ့ဟုတ်တယ်မလားအဲဒါကြောင့် uterus ကဒီကနေဆင်းသက်လာတော့ပြောပြရှင်လို့အဲ့ uterus ကိုကျွန်တော်ကအခေါ်လဲဆိုရင်အရင်နှုံးကရေဆိုတော့ဥဒရဆိုတော့အင်္ဂလိပ်လိုရေးမယ်ဆိုရင်ဥဒရဥဒရ U D E R ဥဒရအဲ့ဒီဥဒရနေဘယ်လိုဖြစ်လာလဲဆိုရင်ဥဒရာစ်ဆိုတော့ဖြစ်လာ R E S ဥဒရာစ်တချို့က U S နဲ့ပေါင်းတာပေါ့ဥဒရာစ်ဟုတ်ကဲ့ဒီလိုပေါင်းဥဒရာစ်
အဲ့ဒါနဲ့တဖြည်းဖြည်းတဖြည်းဖြည်းကာလာရင်ဆိုတော့စလုံးကြီးကပြောင်းလာတော့အဲ့ဒီဒီနေရာမှာ तू ကတီလေးထက်လိုက်တာအဲ့တော့အမှန်အစခေါ်တော့ဥတရစ်တဲ့အရင်ကတော့ခေါ်ရတယ်ဥတရစ်အခုတည်းကယူရိုပ်ကသူတို့ယူရိုဘယ်လိုခေါ်လဲဥရိုခေါ်တာကျွန်တော်တို့ကတော့ယူရိုပ်လို့ပြောတာဟာတဲ့ယူရိုယူရိုယူရိုပက်ဆန်လို့ကျွန်တော်တို့ဟိုအင်္ဂလိပ်တွေကယူရိုလို့ခေါ်တာသူတို့ကလည်းဥရိုဥရို1 euro 2 euro အဲ့လိုမျိုးလေ1 or 2အဲ့လိုမျိုးတို့ခေါ်တာ euro အဲ့တော့ဒီအရင်ခေတ်တော့ကဒီ unit ဆိုင်တို့ကအဲ့ဒါကြောင့်တို့ကဥတရစ်လို့ခေါ်တာနောက်ပိုင်းကျတော့ကျွန်တော်ကအဲ့ဒီဥကိုကျွန်တော်ကယူတန်နဲ့ထွက်လို့ utera ဆိုတာဖြစ်တာအဲ့တော့ utera ဆိုတဲ့စကားလုံးကြီးကျွန်တော်တို့ပါဠိဘာသာသွားတဲ့စကားလုံးဆိုတာလို့ပြည့်စေခြင်းလို့အဲ့ကျွန်တော်တို့ indo european ဆိုတော့ကျွန်တော်ဆရာဝန်ကြီးဘာဖြစ်လို့ utera ကို utera ဆိုတယ်ဘယ်သူမှသိကြမှာမဟုတ်ဘူးကျွန်တော်ဒါတရားရရှိတယ်လေအဲ့ဒါတို့ကဥဒရဆိုတာ the one အရေးအဲ့နောက်ပိုင်းကဥဒရဆိုပြသွားတယ်နောက်အဲ့ဒီနေရာမှာတီလေးပေါင်းတော့ယူဒရဆိုဖြစ်သွားအဲ့ဒါကျွန်တော်သိစေချင်လို့ဒါဘုဒ္ဓတာလေးပေါ့အဲ့တော့ပဋိသင်္ဍေ၄မျိုးရှိတော့အဲ့ဒီပဋိသင်္ဍေ၄မျိုးမှာအပေပဋိသင်္ဍေဒါလေးကတော့အရေးကြီးတယ်ကျွန်တော်ကသိချင်တော့ကောင်းတော့အပေပဋိသင်္ဍေလို့ပြောလိုက်ပြီဆိုလို့ရင်ကျွန်တော်ကသိပြီဟုတ်ကဲ့ဒိုင်းဆိုဟိုအကုဒလဝိပယဥပိ္ပကတဏိရဏစိတ်ကအပေ၄ပါးကိုသွားတယ်ပဋိသင်္ဍေပဋိသင်္ဍေမှာကျွန်တော်တန်တိရဏကသူ့ရဲ့ကိစ္စတွေကဘာရှိလဲတန်တိရဏတရားယုံပဋိသင်္ဍေဘဝင်သုတိဆိုငါးကိစ္စကိုလုပ်တယ်အဲ့ဒါတွေကျွန်တော်သိထားရမယ်ဆိုတော့ဥပိ္ပခာတန်တိရဏတွေပဲပဋိသင်္ဍေပြီးတဲ့အတွက်ကြောင့်ဟာရိဘကအာဟိကုသလဝိပ္ပခုနှစ်ပါးလေးဟာဥပိ္ပခာတေကုတ်တန်တိရဏစိတ်ကလေးဒီအပယ်လေးပုံကိုသွားတယ်ဆိုတော့ငရဲတရိစ္ဆာပိတ္တာအတုကေယူဖြစ်သွားတဲ့ပုံကိုဒီဥပိ္ပခာတေကုတ်တန်တိရဏစိတ်နဲ့တည်တဲ့အခါမှာအဲ့ဒါလေးကိုအမိပြုပြီးတော့အပယ်လေးပုံကိုဆင်းသွားကြတယ်။ဒါကျွန်တော်သိပါတယ်။ပယ်လေးပုံနဲ့ကာမတုက္ကတိပဋိသင်္ဍေကာမတုက္ကတိဆိုတော့ကျွန်တော်နတ်ပြည်အထိပါတယ်လေ။နတ်ပြည်ကကျွန်တော်ကာမဝဆဘုံထဲမှာပါနေပြီးတော့ကျွန်တော်လူပုံရဲ့နတ်ပြည်6ထပ်ကအဲ့ဒါကာမဝဆဘုံနေ။အဲ့ဒီပုံကိုကြီးကြတော့ကျွန်တော်ကဘာဖြစ်နိုင်လဲ2မျိုးယူနိုင်တယ်။မွေးလာတဲ့ဟာထိုးတဲ့နေတဲ့ကိုင်ကထိုးတဲ့နေတဲ့မျက်စိတို့နားတို့နှာခေါင်းဓာတ်တွေထိုးတဲ့နေတဲ့ပုံကလေးဆိုလို့ရှိရင်သူကသူကတိအာဟိသူကတိလူဖြစ်တယ်အာဟိထိုးတဲ့နေတယ်မကောင်းဘောသူကတိအာဟိပုံကလေးအဲ့ဒါမွေးရပါအုံနောက်ကမပြည့်တပြည့်လို့ဘာလို့အဲ့ဒီပုံကလေးရဲ့ဟဲ့ဒီဘက်ကဥပိ္ပကတဟေကိုတန်တိရဏစိတ်ကလေးကိုယူပြီးတော့သူကလူတော့ဖြစ်လာတယ်လူချိုးလူကန်းလူဖြစ်လာအဲ့ဒီဒီကနေ့ခုယူရာရှိတယ်မဟာဝိပ္ပစိတ်၈ခုရှိတော့ကျွန်တော်တို့ကပဋိသင်္ဍေစိတ်ကျွန်တော်တို့ကယူမယ်စိတ်အဲ့ဒီ၉ပါးတည်းကဒီက၈ပါးနဲ့တပါး၉ပါးတည်းတပါးပါးကိုယူပြီးတော့ကျွန်တော်တို့ကလူဖြစ်လာကြတယ်ပြောနိုင်တာကဓမ္မမိတ်ရှိလို့ကျွန်တော်တို့ကတေချာပအဲ့ဒီမဟာဝိပ္ပစိတ်၈ပါးတည်းကတစ်ခုခုကျွန်တော်တို့ယူထားတယ်ဒါကိုကျွန်တော်ကမယူဘူးဘာဖြစ်လဲဆိုတော့ဒါကိုယူလိုက်ရင်ကျွန်တော်တို့ကကိုယ်ခန္ဓာချိုးတဲ့တာကြီးကျွန်တော်တို့ကမရှိပဲမရှိတော့ကျွန်တော်တို့ကမဟာဝိပ္ပစိတ်၈ပါးတည်းကညာနာတံပြုတ်နဲ့ပဲယူလာသလားဝိပ္ပုတ်နဲ့လားဒါကတော့ကျွန်တော်တို့မသိနိုင်အဲ့ဒါဒီ၈ပါးတည်းကတော့တပါးပါဒါနဲ့ကျွန်တော်ကအခုလူဖြစ်တာအဲ့တော့ပြောမယ်ဆိုရင်ကျွန်တော်ကိစ္စကုတ်တောင်မှာတော့ကျွန်တော်ရဲ့ပဋိသင်္ဍေစိတ်ကြီးဝိပ္ပကတဏ္ဍိရဏစိတ်အဲ့ဒါတီကောင်လေးကတေကန်နေကြတော့သူ့စိတ်ကဒါလေးယူပြီးတော့ကျွန်တော်ကလူလာဖြစ်တယ်ပေါ့တဘောကပြောမယ်ဆိုရင်လေအဲ့တော့ကျွန်တော်ကအဲ့ဒီစိတ်နဲ့နေတော့ကျွန်တော်ရဲ့ပဋိသင်္ဍေစိတ်ကြီး၉မျိုးရှိတယ်၉ပါးတည်းကတပါးပါကိုယူပြီးတော့လာမယ်တခါမြမာကြီးယူပါဝါစရမြမာကြီးကြတော့သူတို့ကယူပါဝိပကုတို့လေအဲ့တော့မှတ်ထားမှာကကျွန်တော်ပဋိသင်္ဍေစိတ်တို့ဒီဝိပက်ပဲဖြစ်ရမယ်ဒီမှာလည်းဝိပက်စိတ်ဒီမှာဝိပက်စိတ်ဒီမှာဝိပက်စိတ်ဒီမှာလည်းဝိပက်စိတ်လောက်တာကတော့မသေးခင်တော့ကုတို့တွေလောက်ပြင်မယ်လို့ပဋိသင်္ဍေယူတဲ့ကောင်မှာဝိပက်စိတ်နဲ့ပဲယူရတယ်လေအဲ့တော့ယူပါစဘုံနေကြတော့ယူပါဝိပက်၅ခုတည်းကတစ်ခုခုပေါ့တို့ယူမယ်ဒါပေမဲ့လည်းခုနအတ္တနေတကြတော့သူကတော့ဇီဝိတနဝကကလတ်ကိုခုယူပြီးတော့ယုတ်တိအနေနဲ့သူကပြန်မှာသွားဖြစ်တယ်တချို့စာအုပ်တွေကတော့အဲသူကသူကတိအာဟိဖြစ်တဲ့အတွက်ကြောင့်မလို့သူကဒီကိရလည်းယူတယ်လို့တချို့ကပြောကြတယ်ဒါပေမဲ့လို့တဘာဝကြတာကတော့သူကယုတ်ကြည်ပဲဖြစ်တယ်ဆိုတော့ဇီဝိဒနောကကလတ်ကိုယူပြီးတော့အတ္တညတပြန်မှာကြီးသွားဖြစ်တယ်ကျွန်တော်ကအဲ့ဒါလေးသိတာသူကတော့6ပါးပေါ့ယူပါဝိပယ5ပါးအတ္တညတတခု6ပါးအာယူပါဝါစကြတော့ပရိသန္တိစိတ်က4ပါးအာယူပါဝိပယ4ပါးအဲဒါကတော့ပေါင်းချလိုက်မယ်ဆိုလို့ရှိရင်ပရိသန္တိကအပါး20သမောကတော့မေးတတ်တာကပဋိသင်္ဍေအမျိုးပေါင်းဘယ်လောက်ရှိလဲဆိုရင်ပဋိသင်္ဍေအမျိုးပေါင်းကိုပြောတဲ့ကြောင့်မလို့ငံပဋိသင်္ဍေက16ပါးနဲ့ယုတ်ပဋိသင်္ဍေကတစ်ခုဆိုတော့အားလုံးပေါင်းလိုက်ရင်20ပ
ပဋိသင်္ဍေစိတ်ကိုပြောလို့ရှိရင်ကျွန်တော်နံပဋိသင်္ဍေ16ပါးပဲပြောอ่ะဆောင်းဝဲဖြစ်မဲ့တွေသတိထားရမယ်နံပဋိသင်္ဍေပဋိသင်္ဍေစိတ်ဘယ်နှပါးရှိပါလဲဆိုရင်16ပါးဒါပဲပဋိသင်္ဍေအမျိုးပေါင်းဘယ်လောက်ရှိလဲဆိုရင်20ဒါစိတ်က16နံတစ်ခုဒါလေးကိုကျွန်တော်ပြောရမှာလीအဲ့တော့ကျွန်တော်ခုနလည်းပြောပြပါပြီအသိဉာဏ်တက်မြန်မာကြီးအခုဘောမှာတိဟိပုပ္ပုယုဖြစ်လို့ဇာန်နေလွတ်လိုက်တာယူပါပစနာပြန်စမဇာန်တိအောင်ရထားပြီးပြီအယူအဆဘောဓာတွေမှားသွားတယ်အဲ့တော့သူတို့ကဘာဖြစ်လဲဆိုသူတို့စိတ်ထဲမှာပေါ်လာတဲ့စိတ်ကတင်ညာကံတော့တင်ညောယောဂဒီမှာနည်းနည်းလေးတင်ညာယောဂတင်ညာကံတော့တင်ညာအမှတ်တတိစိတ်တွေကသူတို့ကံတော့ဆိုတာကမကောင်းဘူးတဲ့အဲ့ဒီကဒီဟာတွေကဒါအင်းအိုင်အနာကိုကံတော့လို့ခေါ်တယ်လीအဲ့တော့ဒီစိတ်ကလေးရှိနေတာဟာတဲ့အင်းအိုင်အနာကိုခန္ဓာမှာအင်းအိုင်အနာတွေရှိရတယ်အတူတူပဲတဲ့အဲ့ဒီပညာရှိလို့ငါတို့မှာဟာယောဂအမျိုးဆုံးစိတ်ယောဂကိုယောဂတွေဖြစ်တာတဲ့ဒီစိတ်တွေဒါမရှိလို့ရှင်ငါအမြဲကောင်းပါပဲတဲ့အဲ့တော့ပင်စမဇန်ကြီးလည်းရရောအတွေ့အခေါ်ကအဲ့လိုဖြစ်သွားတော့အဲ့ဒါအတွေ့အခေါ်ကြောင့်တည်တယ်တည်သွားရောတိဟိတ်ပုဂ္ဂိုလ်ကြီးကတိဟိတ်ပုဂ္ဂိုလ်ဆိုတော့မဟာဝိပ္ပစစ်ပါးရဲ့ညာနာတမ်းမြုပ်နဲ့ပဋိတန်တွေယူထားတဲ့ပုဂ္ဂိုလ်ကြီးကျိုးစားလိုက်ရတာတခါလေပြင်စမဇံကိုလည်းရလည်းရအောင်အတွေးခေါ်ကလွဲချော်သွားတယ်တင်ညာကံတော့တင်ညာယောဂအဲ့ဒါမှအဲ့ဒီအတွေးခေါ်ကသေလဲသေသွားရောအဲ့ဒီဇိမတယောဂကလပ်ကိုယူပြီးတော့အတ္တညတပြန်မာကြီးကဘာပေါင်း16000လို့ပြောလို့ဆိုနေရတဲ့အခြေအနေဖြစ်သွားတော့တဲ့တိတ်ကိုအတဲနာဖို့ကောင်းတယ်အချို့စာအချို့ဆရာတွေကတော့အယူဆသူကဒီအာဟိပုဂ္ဂိုလ်ဖြစ်လို့တဲ့အာဟိကုသလဝိရဥပိ္ပခာသံဃိနာပဋိသင်္ဍေနဲ့နေတယ်တဲ့ဒါကတော့သူတို့ရဲ့အယူဆလေးတွေကိုပြောပြတာပေါ့ဒါလေးတွေကျွန်တော်သိထားရင်ပြီးတာပဲအရင်ကြီးတာကကျွန်တော်တို့ကဘာတံဝေကယူရမလဲဆိုတော့တမထတွေလုံရင်ကောင်းပါတယ်ဒါပေမဲ့လို့သတိထားရတယ်ဆိုတာပြောတာတမထလုံရင်လည်းအာရိပဝါစရရိုးရိုးပုထုရှင်ပြန်မှာအာရိပဘုံပြန်မှာဖြစ်ရင်တော့မှအာရပ်ဖြစ်ရှိပါတယ်မှာပါသွားတတ်တဲ့အတွက်ကြောင့်တမထကိုလုံမယ်ဆိုရင်အဲ့လေတိချရဲဝိပဿနာတော့စိတ်ချရဆိုမယ်အဲ့ဒါမျိုးကျွန်တော်ပြီးထားပြီလေအဲ့တော့အရေးကြီးတာကကျွန်တော်ဘဝမှာတွေ့နေကြတယ်လူပုံမှာရှိတယ်တုက္ကဋိအာဟိတ်ကြီးတဲ့ကျွန်တော်ကသိရမယ်နော်တုက္ကဋိလို့ပြောလိုက်လို့ရှိရင်ကောင်းတဲ့ဘုံဆိုတော့လူပုံကိုပြောတာအာဟိတ်ဆိုတော့ထိုးတက်နေတယ်အဲ့ဒီပုံကိုယ်တွေကလေကျွန်တော်အခုမြင်တွေ့နေကြတာအများကြီးပဲအဲ့ဒီလိုတွေ့တဲ့ပုံကိုယ်တွေဆိုကသိရမယ်စိတ်ထဲမှာကွာတော့မပြောရဘူးဒီပုံကိုယ်တို့ဒီဘဝမှာဘယ်လောက်ပဲတရားတွေအားထုတ်တရားတို့မရတော့ဘူးတဲ့အဲ့ဒီပုံကိုယ်လေးမြတ်စွာဘုရားဒီမှာ10ဦးတောင်ရှိတယ်တဲ့ပြောပြတာဒါလေးတွေကျွန်တော်အဲ့ဒါကျတော့သိထားဇစ္ဆန္ဒတဲ့ဇစ္ဆာဆိုတဲ့အဓိပ္ပာယ်ပဋိတန်တွေအားဖြင့်အန္တဆိုမျက်စိကန်းတာအဲ့တော့မွေးရပါမျက်စိကန်းလာတဲ့ကလေးတွေဆိုလို့ရှိရင်ကျွန်တော်တို့ကသိရမယ်အဲ့ဒီကလေးကြီးအဲ့ဒီပုံကိုယ်ဒီဘဝမှာတော့တရားဓုမရတော့ဘူးဆိုတော့သိရတယ်။ဒါကြောင့်မွေးရပါမျက်စိကန်းတဲ့လူတွေလေအနောက်နိုင်ငံမှာအမေရိကန်မှာမျက်စိဟိုမွေးလာတယ်ကတချင်းဆိုတိတ်ကောင်းတယ်လေရှိတယ်မလားဒီဝန္ဒါရောဒါရောညာရောရှိတယ်မလားအဲ့ဒီပုံကိုယ်တွေကအဲ့ဒါသူကပဋိတန်တွေမှာမျက်စိကန်းရမှာနော်မွေးလာတဲ့ဥမာဖြင့်မွေးတော့အကောင်ဆရာဝန်ဆရာမတွေကကလေးကအထွက်နှီးတော့ကညှက်ဆွဲပြီးလုပ်နေတာမျက်စိကန်းဝိုင်းအဲ့ဒါနဲ့မဆိုင်ဘူးအဲ့ဒါလေသတိထားသူဗီဇတဘာဝကသူကံကြောင့်ဖြစ်လာတာမျက်စိကန်းတဲ့ကလေးကိုပြောတာခုနမိဘွားနေတော့ဆရာဝန်ဆရာမတွေဒီကလေးကထွက်တာကြာလို့ကညှက်ဆွဲလိုက်တယ်ညှက်ကလည်းမတော်ဆမျက်လုံးသွားကြည့်လို့မျက်စိကန်းကအဲ့ဒါသူကဘာမှမဆိုင်အဲ့ဒီသူကတရားလို့ရနိုင်တယ်ဒီစစ်ဆန္ဒတဲ့မှာမပါဘူးကျွန်တော်ပြောတယ်စစ်ဆန္ဒဆိုတာမွေးလာတဲ့ကသူအကုသို့ကံကြောင့်သူကမျက်စိကကန်းလာတဲ့ပုံကိုပြောတာလေအဲ့ဒါစစ်ဆန္ဒတဲ့ဇစ္စာပတိယနဲ့ဇစ္စာဆိုပဋိသင်္ဍေအားဖြင့်ပတိယဆိုနားလေးနားကန်းတဲ့ကလေးတွေအခုဒီနိုင်ငံမှာဆိုခဏခဏရှိတယ်ကျွန်တော်ဟိုနေပီဒါထရစ်လုပ်နေပြီပြည်တာပေါ့ကလေးပြန်ဆိုအာမွေးလာတယ်ဘာကြောင်အဲ့တော့အဲ့ဒီကလေးတွေဆိုလို့ရှိရင်တရားမှုမရဘူးတဲ့ဒါကတော့ထင်ရှားတယ်မျက်စိကကန်းနေတော့ကြောင့်မလို့ဖျားလို့ဈေးကြီးတို့ဘုံကြီးတို့သူကတော့လို့လည်းမရဘူးသူတည်လည်းမတည်ဘူးနားလည်းကန်းနေတော့တရားဟောတယ်လည်းသူကမကြားနိုင်ဘူးအဲ့တော့အဲ့ဒီကလေးတွေမှာကိုမိသားစုတွေမှာပါရင်ကိုကနေပြီးတော့သူတို့အတွက်ကိုနောင်ဘဝအတွက်ကိုပါရမီပါသွားအောင်မိဘတွေလှုပ်ပေးတာအဲ့တော့မျက်စိကန်းတယ်နားကန်းတယ်စိစမှုကတဲ့စွန့်အနေနဲ့လေစကားပြောလို့မြတ်တောင်ကျွန်တော်ဗမာပြန်ပြောရမလား
hey, Shuyali, you know, now the river, and a poor boy and Goleri was even tighter. There is a gamma bureau at a clearia leve, Eddie Tama Pari, Rotubri Ahi Oguri. This Agana, the Swam Willaria, Nakong, and Namiang. Eddie Luria, there two than it, to let the Arumian and wood it. Oh, this has a lie. But it can be a young Hainali, dinning a caution of mentally handicapped. Satin Lule Maya, ah, Bama Lulumia, any Boguiga, General Diadumia, this so Mataka, O Mataka, Muyaba, so a Mulare or Onoga, you to do Pilar, any Boguia, Amadan Chile, a Weber Candibo, Una Ambabala, Huma, Yanda Matima, you, those in a decava, a longa, Lola get a Agudore, and you want to a pizza, Pitwasha, Yanda Mara Pitam. General, the Boguriga, Muelaria, the Gama Piona, who unitestra, bigger, I'm not Chile, Aguduri, Pied at the Domo. Any Aguduri, Chile, no, through a, they are to go, Maya, Tabi, General Pita, really? Not Guga, General Pandaga, Muyaga, Yunya do Gama, who go few door. Era, the Mamma Salu, you had at the General, you saw General Pepia. To a day, we are fabulous, who do. The Bawa dia ya a teeny a man never says an a she. A teeny in Sessan is Suraga, the Bawa Majan is Sessan di Malo, Eddie Hane and Joy Pit and Ludego, Bandagaro Cora. Our general was in Abedi, Yauja Gay Solution, the Dimaro Babio Rumia, the Aswa Camp, the General Chinimuruga, the Yauja Gay is Dura, the Louis Sam is Suro, Daga, the Bawa Majan and Nilan is Ro, Yomeso in definition, etima Bawa Ro, Muyaba. We must be bound in a book, Lea. The young woman will be pure and two to bed with ten now, eh? That's an origin of you, so you're a general mark of mammy, eh? Error to a the Bawan and Santin door, Sassan and Ninema to a dinner knitting the book, or the book will be sent out of Yali. Error, Genoa, you must be belling up. We may shout, General Mabound at all. Error, the two are, we may shall go, eh, Dilu Yim, Yahula, the two are pure jolly, we may shall. Daniel Mima Shani and Hobula so in Pyoro the Yarli. Damolo Shile, ah, Mimi Shao di Rujiva la Lane solution. And Mima is Shali, Daniel, or the rocket, or the no shas around the Luying or the Tane with General Shali, the Waluli, or the Dilution of Yina Magon and Mamma. Not to General Ubado, Pins and Nakai, Erali and the Tita Army. Ubado Suraka, both Naku of Pyora. Vincent Nasser, David, General Akia, Bio, Kaji Kawe Gang, or Vincent Nakore, not to a General Henley, our level, Vincent Naru Kore. I mean, Eddie Henley, our Kore, Vincent, I don't know, never. Er, General, Vincent Nama, Diga, Akia, Bine, Lena Matebo, Vincent Naru Kore. Eddie Raw, Uberdor, Vincent Nasser, the two are Uberdor B, Uberali, South America, Uberdor B, Visra, Eddie Boko, are Amuta, Amutami, and Nakusolo, Moebido, Palare, Dubo, Udo, Pinsanado, Corre. Eri Udo, Pinsanadica, Rua, Pombant and Dangaro, the Toga, the Yaujae, Colet, Amoya, Hampandi, Parushi, Tutilano, Yaujabi. The Toga, Amutami, Bega, Dominant Pitaye, Amutami, Pome. Amuta, Amuta, Pitushi, Eri Boguria. Pony willow meow, pony the other wood on so, mere made it. Nema and New York, I see the la, near Barry Lenyale, oh mea, Ella Parish and pony willow meow. Uberdor beans and Nasura Gali, Edua, a mute art and hair, mute meat and a pit. Ero do a linear megaro, do a general washable. Who can I remember Jim's Russian? A mute meat there, the general do the ain't she there, Jimali. ไอ้เต็งก็เลยป้าละเลยสุดเลยป้าละเลยสุดเองตัวอมยุทธมีเนี่ยลักษณะปุ๊บแล้วตัวมันโดมิเนนต์ขึ้นเลยเนาะตัวจิตละเลยเช่นอมยุทธมีเว้ยได้มั้ยตัวอเทมากับฮอร์โมนฮุสาริกายอกจ้าสิ่งชีเลยด้วยจังมะรู้ตัวช่อละตะคาอมยุทธมีฮอร์โมนเนี่ยมีอันนี้ด้วยเช่นตัวเมม่าลูกพี่เชฟลูกเด้อแล้วตัวอะไรจริงอ่ะมาตัวกรรมก็เสียสันด้วยเช่นตัวเองบาร์เรจังตัวโกเวนเลยสอนไง อ๋อแต่ช่วงอุบัติเหตุจ้ารู้ป้ารู้ป่าเลยเองเลยอ่ะถ้าเรื่องรูดิเมนทรีสระป้ายองเล่ไปกูเป็นสองลูกไม่เอาแล้วตัวกาลิจ้าตัวเป็นพิงาเจ้าจ้าไป
အဲ့တော့ယောက်ျားဆိုတော့ဒီချောင်းလာမှာဆိုယောက်ျားစိတ်ပေါက်နေသူကတခြားအမျိုးသမီးတွေနဲ့ဆက်ဆံနေဒါပေမဲ့ तू ကမိမစိတ်ပြန်ပေါက်လာတဲ့ခါကျရင် तू ကကိုယ်ဝင်မရနိုင်ဘူးဆိုတော့ तू ကအထဲမှာရှိနေတဲ့ဒီတဲ့ရင်လေးကဟိုတင်းတင်းလေးပါလီယုံပဲရှိတယ်ပြောကြအောင်မလို့အဲ့တော့ဥပဒေကြီးတွေကချောင်းလာတခါပြောင်းတယ်ဒါလည်း तू ကအမှန်ချီးလေးတဲ့ဝတ်ပဲအဲ့ဒီဟာက तू ကဘယ်လိုလဲဆိုတော့ဒီချောင်းလာမှာအမျိုးသမီးစိတ်ဓာတ်ကများနေ तू ကမိမလေးလိုပဲပျော်တာဆိုတာမျိုးလည်းအကုန်လုံးဖြစ်သွားပြီးတော့အဲ့ဒါ तू မိမနောက်6လကြာရင်လမ်းသားဖြစ်သွားအဲဒီပုံကိုဥပဒေပြီလို့ခေါ်ပါတယ်တဲ့အဲဒီဟာဒီကတော့အမနန်ကြီးလေးတဲ့ပြီးခဲ့တဲ့အတိတ်ဘဝကာမေတုမိစ္ဆာစာရကံကျူးလွန်ခဲ့တဲ့ပုံကိုဒီမှာဒီမှာလာဖြစ်တယ်အဲအဲ့ဒါသတိထားရတော့အဲ့ဒါကဥပဒေပြီနှစ်ပုံးတကာဆိုတော့ကသူကဘာအင်္ဂါမှယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ကျွန်တော်အပေါသွားဖို့အပေါလေးတစ်ပေါက်ပဲပါတယ်အဲ့ဒါနှစ်ပုံးတကာလို့ခေါ်တယ်အဲ့ဒီဟာတွေကကျွန်တော်တို့ဆေးပညာမှာတော့အများကြီးရှိတယ်ပေါ့နောက်တစ်ခုကကျွန်တော်မမ်မမွေးရပါစကားပြောနေအမင်းပြောတူးဆိုတော့အဲ့ဒီဟာကတော့စကားဖြစ်တဲ့လူကိုပြောတာတချို့လူတွေစကားလုံးထုတ်ဟာဟိုဟိုနေနဲ့သွားမပြောနဲ့တော့ဟိုတချို့ကျွန်တော်မိတ်ဆွေတွေစကားပြောရင်လေအဲဟိုဟာလေဟိုဟာဆရာရဲ့ဓမ္မလေးပြစာပြန်မှာအဲ့ဒီလူမဟုတ်ဘူးအဲ့ဒီလူကသွားမလုံးနဲ့သူကသူ့ကိုစဉ်းစားမရဘူးခေါင်းနဲ့ပေါ်မလာဘူးအဲ့ဒါကျွန်တော်လည်းဖြစ်တယ်တခါကျရင်သူကဟိုဟာလေဟိုဒီအပင်လေးကိုဝဲလာတဲ့ garden center ကနှစ်ရက်သုံးရက်လောက်ကြာတော့မိမကြီးဟိုးပင်လေးဘာပင်လဲဟိုးပင်ဟိုးပင်အဲ့ဒါတော့ကိုယ်လည်းအဲ့ဒီမှာပါသွားမှာဆိုလို့ကိုယ်ကပြိုနေပြီးတော့ပြောပြချတာအဲ့ဒီပုံကိုရဟိုဒါခဏမေ့နေလို့ဒီဟာစကားထစ်တာတကယ်ကိုထစ်နေဆိုတာတခါတည်းကိုတလုံးဖက်ဖို့သူခင်ဗျားကစူးစမ်းရတယ်လေအဲ့ဒါနေရာလဲအတိတ်ကကံနေပါလို့တဲ့အဲ့ဒီဆယ်မျိုးထဲမှာပါလို့ရှင်တော့ဒီပုံကိုရတရားထူးမရဘူးတဲ့ဆိုတော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကအဲ့ဒီဆယ်မျိုးတွေကလွတ်တယ်ဆိုတော့ဒါတော်တော်လေးကိုကျွန်တော်တို့ကကံကောင်းတဲ့ပုံကိုယ်လေးကိုခေါ်ရမှာပေါ့အဲ့တော့လူတွေတင်လားဆိုတော့မဟုတ်ဘူးတဲ့စတုမာရဲ့နတ်ကအမျိုးအနွယ်လေးဖြစ်တဲ့သူကလေးအဟိတ်ဘောလာပြီစတုမဟာရည်တည်းကအခိုင်အစီဘောဦးနာတို့နဂါတို့ဟိုဒဇောင်းတို့38မင်းတို့အဲ့ဒါတွေကစတုမဟာရည်နတ်တည်းကသူကပုတ်ထုတ်ထားတော့မင်းဟိုဟာသွားလို့ဆန်းတရားသွားလို့ဆန်းအဲ့ဒီဟာမျိုးတွေကဆိုရင်တို့ရတယ်ပဲသူကလေးအိုင်တယ်ပါတို့ရတယ်တရားထုမရဘူးတဲ့38မင်းအုပ်စုဝင်ဆိုညာကျွန်တော်အဲ38မင်းအုပ်စုကျွန်တော်စာဖတ်ရင်းနဲ့ကျွန်တော်ဘာမှမရှိရမလားအတွင်း38အပြင်38ကြားဘူးလားမသိဘူးကြားဘူးတယ်အဲ့ဒီအပြင်38ဆိုဘာတွေလဲကျွန်တော်သိချင်တော့စာအုပ်ဖတ်ကြည့်တော့အမလေးအဲ့ဒီအပြင်38မင်းနဲ့ပါဟိုကျွန်တော်တို့ခိုးဘက်ကဘယင်းတွေကလေအဲ့ဒီမှာတေးပြီးတော့အဲ့ဒီမှာဖြစ်နေကြတယ်အနှောင်းထားနာစိန်နေတပင်ရွှေတီးရှင်းပြရှင်းမင်းကဲ38မိနစ်မှာပါတယ်ဟာအခုမှကိုကညားမှတည်တယ်ဟာအားနေအော်လို့အမလေးကြည့်ပါဦးဘယင်းတော့ဖြစ်သွားရှာတယ်တည်တဲ့အခါကျတော့အဲ့ဒီမှာခါတယ်ဘယ်လိုကောက်မလဲဟိုသူတို့ဘယင်းနေဆိုအတခါရလဲရှင်းရှင်းမယ်ဟောအဲ့မှာသူတို့အဲ့ဒီထက်မှပါနေတာဩဖြစ်မှဖြစ်ရတယ်အဲ့တော့အပြင်38မိနစ်တွင်းဆုံးဆက်အဲ့ဒီထက်မှပါတဲ့နတ်တွေပေါ့သူတို့ကတော့နတ်တွေပဲခေါ်အောင်ပေါ့ဝီနီပါတီကအတူရာတယ်38မင်းအုပ်စုမှာပါတယ်ဥဒ္ဒဆောင်တို့ကနဂါတို့ပါတော့နောက်တစ်ခုကပုံမတိတာနတ်တို့လည်းသူတို့ခေါ်တယ်တဲ့ပုံမဆိုတာကျွန်တော်တို့ဒီပုံလေးတွေမှာနေရတော့တရားကိုယ်အိမ်ထဲမှာခြံထဲမှာအပင်တွေပဲရှင်းပေါ်တော့မခုန်နဲ့ဆိုတော့သူကအဲ့ဒီမှာအဲ့ဒါလေးကိုမှီပြီးတော့နေရတာအဲ့ဒီဒီနတ်အစတော့အဆုပ်ပြက်ကလေးကိုခေါ်တာပေါ့နတ်ကျိုးနတ်ကန်းလေးတွေကသူကအဲ့လိုလေးနေရတော့ကိုကကိုယ့်အိမ်မှာအာငါ့အိမ်မှာ extension လုပ်မယ်ဆိုတော့ကသွားခုတ်ချရတယ်အသွားခုတ်ရသူမှနေရမရှိတော့သူမှတ်ထားတာအာငါ့ကိုပြုလို့တယ်သူကစောင့်ကြည့်နေတာပဲစောင့်ကြည့်နေလို့ကိုကကန်နေတဲ့ခါကျရင်သူကကိုယ့်ကိုပြန်ပြီးတော့ကတွယ်တော့တာအဲ့တော့တခါကျဘယ်လိုသူကမတွယ်နိုင်လို့ရှိရင်တခါကျရင်ဟိုဗမာပြည်လိုဟာမျိုးပေါ့အစိမ့်တောက်ရှိတဲ့တတ်တော်ရနေရှိရင်အဲ့ဒီမွေလေးကိုသူကဝင်စီးလိုက်တယ်အဲ့တော့ကိုက channel ကောနဲ့စဉ်းစားဟိုမကြည့်ဒီမကြည့်နဲ့လေသူကြားတာဟိုကမွေကတက်ခနဲ့ဆိုကချတယ်သေရောအဲ့လိုသူကလက်စားချေတယ်အဲ့ဒါကြောင့်အပင်ရေပိုင်ခုတ်တော့မယ်ဆိုသတိထားဒါမှမဟုတ်သူတို့မေတ္တာတွေပို့ပဲ့ပြီးတော့အကယ်လို့ဟိုနေမဖြစ်တာတော့မှသူတို့ကိုလေမေတ္တာပို့ပြီးတော့မှအပင်ရေပိုင်ခုတ်ရတယ်အဲ့ဒါသူတို့တွေကအဲ့ဒီဒီမှာမှီခုတ်ပြီးတော့နေရတဲ့ပုံကိုယ်ကြီးဆိုတော့ကျွန်တော်ကသတိထားရတယ်တဲ့အဲ့ဒါပုံလေးတဲ့နိုင်အဲ့ဒီနတ်အချိုးနတ်ကလေသူတို့ကပို့ပြီးတော့ဒုက္ခပေးတယ်လေဟောသူတို့ကဟိုနေစိတ်ကလည်းပဲကျွန်တော်တို့လိုပဲအဲပုလူရှင်တွေဖြစ်နေတော့သူတို့ကဒေါသစိတ်ကတိတ်ကြည့်တာဟုတ်အတ္တတော်ရဲ့တက်တန်းဒါကျွန်တော်ပြောထားပြီးပါပြီဘုရားကကျွန်တော်တို့ဒီအပယ်လေးဟိုမှာရှိတာလူတွေကျွန်တော်တို့ခုနကတချို့ကဒီအပိုင်းပဲနေရတယ်ကျွန်တော်ရဲ့တောင်ကျွန်းသားတွေကအတက်ကြရှိတယ်လို့ပေါ့ကျွန်းသားတွေအတက်တန်းပြောမယ်ဆိုရင်လည်းအရှိကျွန်းသားတွေ900အနောက်က900မြောက်က1000ဒီလိုရှိကြတယ်အဲ့ဒါကြောင့်တရားတွေပွင့်မယ်ဆိုရင်ကျွန်တော်တောင်ကျွန်းမှာပဲလာပွင့်တော့ဘောဟိုဒီကလည်းကျွန်တော်ပြောပြီးနတ်ပြည်6တပ်ကိုထင်းကားတော့မှမေးသေးတယ်လေ
စတုမာရီနတ်တွေကလူတဲ့နဲ့ပြောမယ်ဆိုရင်ကိုသန်းဒါရင်သနတ်တွေက၄စတက်သွား36ရာမ၄စတက်အဲ့လိုလိုသွားပါတဲ့ဒါတွေကကျွန်တော်တို့ပြောတာဒေါသတွေကျွန်တော်မှတ်ထားဖို့လည်းမလိုပါဘူးဘုရားမာရွေတက်တန်းကြတော့အမတန်ရှေးကြလုံးတော့အတင်ချေရကနဲ့ပြောတယ်တဲ့မဟာကတ်ကြီးနဲ့လည်းပြောလို့ရဒီဘဂျမာရွေကုသိုလ်ဝိပဿနာတွေကကျွန်တော်ကစတုဂ္ဂနီပစ္စကနီနဲ့ပြောတော့ကျွန်တော်စတုဂ္ဂနီနဲ့ပဲပြောတယ်ဆိုတော့ဟုတ်လားတတိယဇန်ရတဲ့ပုဂ္ဂိုလ်ဒီမြမာတိဒုတိယဇန်ဘုံငါလာဖြစ်တယ်တတိယဇန်ရတဲ့ပုဂ္ဂိုလ်ဒီဒုတိယဇန်ဘုံငါဖြစ်တယ်လို့စုဒ္ဓဇန်ရတဲ့ပုဂ္ဂိုလ်ဒီတတိယဇန်ဘုံမှာလာပြီးတော့မြမာလာဖြစ်တယ်တဲ့အဲ့ဒါမျိုးကျွန်တော်ပြောပြတာဟာလူစားလေပြောပရိဒန်ဒီစေဆိုတာပရိဒဏ်ဒီဘယ်လိုဖြစ်လာလဲဆိုတော့ဒီနေရာမှာဒါလေးတွေကျွန်တော်သိရမှာလေ။ဟောခုနကကျွန်တော်တို့ပြောတာပါပဲ။ပထမဇန်ကုသိုလ်ရတဲ့ပုဂ္ဂိုလ်ကတော့ပထမဇန်ဝိပတ်နဲ့ပထမဇန်ဘုံကိုသွားတယ်သုံးပုံလေ။ဗြဟ္မာပါရိသစ္စာပရောဟိတာမဟာဗြဟ္မာအဲ့ဒီကိုသွားတယ်တဲ့။ဟောဒုတိယဇန်နဲ့တတိယဇန်ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေကပရိဒဏ်တွေယူရင်ဒုတိယဇန်နဲ့တတိယဇန်ဝိပတ်တော့ယူတယ်သွားတဲ့ဘုံကြတော့ဒုဒုဇံကိုပဲသွားဒုတိယဇံကြည့်ရတတိယဇံကုသိုလ်လုပ်ပြီးတော့ဒုတိယဇံဘုံကိုသွားရတယ်စတုဒ္ဓဇံကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ဒီတတိယဇံဘုံကိုသွားရတယ်ပိစမဇံရာကုသိုလ်ရတဲ့ပုဂ္ဂိုလ်ဒီစတုဒ္ဓဇံဘုံကိုသွားရတယ်အဲ့ဒါလေးကဆောင်းဝဲမှာခဏခဏတို့မေးတယ်သူကနည်းနည်းရှုပ်တာကိုသူကတခုတခုတစ်ဆင့်တစ်ဆင့်သူကသွားရတယ်ဒါတွေကတော့ကျွန်တော်တို့ဇာပြေမဲ့လူတွေကလည်းသိထားရမယ်အဲဟဲ့ဒါလေးကလည်းကျွန်တော်တော်တော်လေးကိုဟောဖြစ်တယ်တိထားကိုကောင်းတယ်ဘဝမှာတူမြဲတရားသုံးပါရှိတယ်တဲ့အဲ့ဒါလေးမြတ်စွာဘုရားကျွန်တော်တို့အဲ့လိုပြောထားတယ်အဲ့တော့ဘာလဲဆိုတော့ကျွန်တော်တို့ကလူစားဖြစ်တယ်အမိပိုင်ကျဲထွက်လာတဲ့ပဋိသင်္ဍေကျွန်တော်ကပြီးလို့ရှိရင်ဒီမှာကျွန်တော်ကစုတေဒေဝီဒီမှာပဋိသင်္ဍေငွေးလာတယ်အဲ့တော့ငွေးတဲ့အချိန်ကနေစပြီးတော့ကျွန်တော်ဒီကာလကိုကျွန်တော်ပဝတ္တိလို့ခေါ်လိုက်တယ်လေဒါဓမ္မမေရှိတော်ကဘလောက်သိနေပြီဒါဒါကတုတ်တန်ကြီးနဲ့ပြောတာနော်သောတာနိနဲ့အမေပိုင်ကြီးကထွက်လာတယ်ဦးဝဲဦးဝဲနဲ့တည်တဲ့အချိန်ကာလကိုပုဝတိလို့ခေါ်တယ်အဘိဓမ္မာနိနဲ့ပြောမယ်ဆိုရင်အမေပိုင်ထဲမှာကလလရည်ကြီးနေတဲ့အချိန်ကဆပြီးတော့ဥပတိပင်လည်းပြီးလည်းပြီးတော့အဲ့ဒီအမေပိုင်ထဲမှာနေတဲ့အချိန်နဲ့တည်တဲ့အချိန်ပုဝတိလို့ခေါ်တယ်ဒါအဘိဓမ္မာနိနဲ့ဒါပေမဲ့ကျွန်တော်ကသုတ္တန်နိနဲ့ပြောတာပိုလွယ်တဲ့ခါကျတော့ပရိသန်နဲ့အမေပိုင်ကြီးကထွက်လာတယ်မတည်တဲ့အချိန်မှာနေတဲ့ကာလကိုပုဝတိကာလလို့ခေါ်တယ်တဲ့အဲ့တော့တပွားမှာတူတဲ့စိတ်က၃ခုရှိတယ်အဲ့တော့ပဝိတိဆိုဒီမှာဖြစ်နေတဲ့ဟာတွေကဘာတွေလဲကျွန်တော်ဘဝင်ရှိတယ်ဝိရှိတယ်ရှိတယ်လေကျွန်တော်သင်ခဲ့တယ်မဟုတ်လားအခုဝိရှိမှုဆိုတာဒီပဋိသင်္ဍေဘိုင်းမှာဖြစ်နေတဲ့ဟာတွေကိုကျွန်တော်ဝိရှိမှုခေါ်တာဝိရိယကကျွန်တော်သင်ခဲ့ပြီးဆိုတော့ဒီမှာရှိနေတဲ့ဟာတွေကဘဝင်နဲ့ဝိရှိပေါ့ဘဝင်စိတ်လည်းရှိတယ်ဝိရှိလည်းရှိဒါကျွန်တော်အတိထားပြီးပြီအဲ့တော့ဘဝတစ်ခုမှာသူမြဲ၃ခုရှိတယ်ဆိုတော့ဘာကိုပြောရလဲဆိုတော့ဒီစိတ်တစ်ခုကပဋိသင်္ဍေကိုယူတဲ့စိတ်ကလေးကြီးတည်တဲ့စိတ်နဲ့လည်း nature အတူတူပဲဘဝင်နေချတူတော့ဝိတိတခုပဲဝိတိဖြစ်လာလို့ရှိရင်ဘဝင်ကနေပြီးထူးခြားခြားတော့ပြောင်းလဲသွားတဲ့အတွက်ကြောင့်မလို့ဝိတိကတော့ဘဝင်စိတ်တွေနဲ့မတူတဲ့အတွက်ကြောင့်မလို့ဒီနေရာမှာကျွန်တော်သူ့ကိုမပြောတော့တဘွားမှာတူတဲ့စိတ်ကပဋိသင်္ဍေစိတ်ဘဝင်နဲ့စုတည်ရတဲ့အတူတူပဲတဲ့အဲ့ဒါဘာမှထူးခြားမဟုတ်ဘူးကျွန်တော်တို့ဒါမှတ်သားစေချင်လို့အခုပဲကြည့်လေကျွန်တော်တို့ငယ်ငယ်တုန်းကဝိကစားကျွန်တော်တို့ဆိုရင်မောင်တန်းထွန်းဝေတဲ့ဟောမူလတန်းကျောင်းရောက်လာတယ်မောင်တန်းထွန်းဝေပဲအလဲတန်းကျောင်းရောက်တယ်ကောလိပ်လည်းရောက်လာရောကိုတန်းထွန်းဝေတဲ့အခုအရွယ်ရောက်လာတဲ့အခါကျတော့အသက်30လည်းကျော်လာရောဦးတန်းထွန်းဝေတဲ့ဟောဖြစ်တယ်ဟောတင်းရောက်သေးပဲအချိန်ကာလကိုကြည့်ပြီးတော့ခေါ်သွားတာအမှန်စိတ်ကတခုပဲပဲဒီမွေးလာတဲ့အခါလေးကိုတို့ပဋိသင်္ဍေလို့ခေါ်ကြရအောင်ကွာအဲ့ဒီစိတ်ကလေးကတည်သွားလို့ရှင်တို့သုတိလို့ခေါ်ရအောင်ကွာမသိခင်စာကြောက်ဘဝင်လို့ခေါ်ဒါပဲမှစိတ်ကိုနာမည်၃မျိုးပန်းပြီးတော့ပြောလိုက်တာလေနောက်ဥပမာတစ်ခုရှိလေဓမ္မမိတ်ဆိုတော့ကျွန်တော်တို့ဟုတ်လားအခုဆိုဒါအိမ်အောင်ရှိတဲ့ပုံပုံလေးအိမ်အောင်ကြကစားဆိုလို့ရှင်အမလေးကိုကိုရဲ့ချစ်ကိုကိုချစ်မောင်မောင်အမလေးခေါ်နေတာ၄နှစ်လောက်လဲကြာအောင်ရှင်နဲ့ကျမနဲ့ဖြစ်လာတယ်စကားပြောတာလေဟိုချစ်ကိုကိုတို့ချစ်မောင်မောင်တို့မရှိတော့ဘူးချင်းကိုကျမပြောတယ်မဟုတ်လားအဲ့တော့၄ငါးနှစ်လောက်ဆယ်နှစ်လောက်ကြာလိုက်တော့ကျုပ်ပြောတယ်မဟုတ်ဘူးလား။ဩဖြစ်လာတာ။တော်နဲ့ကျုပ်နဲ့ဖြစ်လာတယ်။အနောက်နည်းနည်းလေးအသက်50ကျော်လောက်လေးရောက်လာတော့အိမ်ကလူကြီးလေ။အဲလူဖြစ်။အိမ်ကလူကြီးပေါ့။တခါကျပြောလို့ရှိရင်အိမ်ကဟာကြီးကလည်းအဲ့တိုင်းပါပဲဆိုတာရှိသေးတယ်။ဩကိုနေစနားလောက်ကျလာပြီ။အိမ်ရတယ်ပေါ့။တုံးတုံးလဲပြီဆိုရင်လေ။ဘယ်လိုကောင်းမှန်းမသိဘူး။တင်နာကြီးပေါ့။အဲ့လိုကမှန်းတော့ဒီတယောက်သေးပဲ။သူ့ဘာနဲ့ဆိုရှင်ကလည်းအဲ့ဒါကိုဥစား
ေါ်လာတာအဲ့ဒါလို့ဒီပဋိသန္ဓေဘုံသုတိတဘောမှာသူများဆိုဘာမှတွေ့လို့မဟုတ်အဲ့ဒါလေးကိုပဲပြည့်စင်ချင်လို့စားစားချင်းလူဘဝရောက်လာရင်ပဋိသန္ဓေခေါ်လိုက်လူဘဝနောက်ဆုံးသုတိဒါကိုပြောတာပါအမှန်တော့ကျွန်တော်တို့ဘဝမှာ apply လုပ်ရင်ဒီလိုပဲဒီကျွန်တော်တို့ဒါရီကသိနေကြပဲအဲ့တော့သူကဘာတွေกว่าလဲဆိုအဲ့ဒါမှာလူသေးလူဖြစ်ဥစ္စာဒီကနေဖြစ်တာအချို့လူတွေအတွေးနဲ့ချက်တာနောက်ဆိုဗျာဟောထားတယ်ဒါရွေးနေမဲ့ဆက်ပြရပြောထားပါလေ။သူတဘောကမာတဲ့တူတဲ့စိတ်တွေကတဲ့အတူတူပဲဆိုတော့တချို့လူကဘာပြောဟုတ်ပြီရဲ့ပဋိတန်တင်မာတဲ့ညာနာတန်းပြုံးတဲ့ပဋိတန်တွေနေတဲ့လူကြီးတည်လို့ရှင်လဲပဋိတန်တွေတနည်းအားဖြင့်ပဋိတန်တွေမှာတိဟိနဲ့ယူတဲ့ပုဂ္ဂိုလ်ကြီးတည်လဲပဲတိဟိပဲပေါ့တဲ့ဆိုတော့အဲ့ဒါလို့ဆိုရင်လူဖြစ်ပြီးရင်လူပဲပြန်ဖြစ်တော့မှာပေါ့ဆိုတော့မြတ်စွာဘုရားအဲ့ဒါကြောင့်စကလုံးလေးကိုထက်ထားတယ်ယထာယဟာတဲ့အခြေအနေကိုကြည့်ပြီးတော့ဖြစ်တာတဲ့တိဟိတ်နဲ့ပဋိသန္ဓေယူလို့တိဟိတ်နဲ့ပဋိစုတရားမယ်ဆိုတာဟုတ်ချင်မှဟုတ်တယ်တဲ့ညာသောအဖြစ်တော့ဟုတ်တယ်ဟုတ်ချင်မှဟုတ်တယ်ဆိုတော့ဒါဥပဘယ်နေရာမှာဘာတွေသွားလို့ပုံနဲ့အတူတယ်တဲ့အဲ့တော့လူပုံကိုရောက်လာတဲ့ပုံကိုလို့ဒီတေဝါလို့ရှိရင်လူပုံရဲ့အနေများတော့လူပုံကအနေများတော့လူပုံရဲ့ကျွန်တော်တို့ဒီသုတိစိတ်ပဋိသန္ဓေစိတ်ပြပဲအယူများတဲ့ဒီဘုပုဂ္ဂိုလ်ကတည်လို့ရှိရင်လူပဲပြန်ဖြစ်မှာပေါ့တဲ့ဖြစ်နေဖြစ်နေရှိတယ်ဆိုတော့ပြောပြဇက်ကလည်းအတူတူပဲအဲကျွန်တော်ယူလာကားတဲ့ဝိပက္ခဥင္ကတော့ညာနာတန်ပြုတ်နေတဲ့ယူလာမယ်ဆိုရင်တည်တဲ့ခါကျတော့ညာနာတန်ပြုတ်ဖြစ်တယ်ပေါ့ဒါကြောင့်မလို့လူသေးလူဖြစ်ကအဲ့ဒီဟာကိုယူပြီးတော့တချို့ကအတင်းခံခြင်းဘုရားဟောတယ်တဲ့သုံးခုသောစိတ်တို့ကြည့်အတူတူပဲဆိုတော့ဒီမှာတိဟိနဲ့ယူလာလို့ရှိရင်ဒီပုဂ္ဂိုလ်ကဘာပဲလို့လို့အကုသို့လို့တည်လို့ရှိရင်တိဟိနဲ့ပဲဆိုတော့လူပဲပြန်ဖြစ်ပြီးတော့နေမှာပေါ့အဲ့ဒါကိုအငင်းပွားကြတယ်လေဟိုကျွန်တော်တို့မဟုတ်ဟိုနေ 1940s လောက်မှာအဲ့ဒီမှာဟိုတက္ကနာတက်တဲ့ခါကျွန်တော်တို့ဒီမျောမြဆရာတော်ကြီးကအဲ့ဒီရဆုံးဖြတ်တဲ့ဒီဆရာတော်ကြီးလေဒီကတော့ပြန်တော်ငွေဆရာတော်ကြီးကအဲ့ဒီဟာကိုဆုံးဖြတ်တဲ့ဟိုတန်ခါကြီးအခွဲထဲမှာပါတယ်ဒီနောင်ရဆက်ပြီးရအဲ့ဒါမဟုတ်ဘူးဆိုတော့အကိုကနဲ့သူတို့အမခုံုံတင်ပြီးတော့ဆက်ရအဲ့ဒီယဟန်တွေလည်းအကုန်လုံးယဟန်ဘွားနဲ့အကုန်လုံးပဲဟိုအပေါ့ကျွန်တော်ဟိုထွက်ခန့်ရတာပေါ့အဲ့လိုဟာတွေရှိတယ်အဲ့တော့ဒါကတော့ဓမ္မမိတ်ဆီတို့ဖတ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဩဒီလိုဒီလိုတွေတူတတ်ပါတယ်တကယ်တမ်းကျတော့မဟုတ်ပါဘူးတဲ့အဲ့ဒါဘာกว่าလဲဆိုတော့တေဂာနီအချိန်မှာညီွယ်မှုစိတ်ပေါ်မှာဘုတ်တည်တယ်ဆိုပါတော့ဓမ္မမိတ်ဆီတို့ကျွန်တော်တို့ကတိခိတ်ကြီးဖြစ်နေကြပြီတရားရည်လဲအာထုတ်ဩကောင်းလိုက်တာတေဂာကြီးကြတော့အခုပြောတဲ့စကားတည်းကျွန်တော်ကတိဟိတ်နဲ့ကျွန်တော်သိမှာပေါ့မဟုတ်ပါဘူးတဲ့ဘယ်ပေါ်မှာမူတည်လဲဆိုတော့အဲ့ဒီနောက်ဆုံးအချိန်မှာကိုလှုပ်လာခဲ့တဲ့ကိုအတိတ်တိတ်ကွာ30တကဘာကာလလှုပ်လာခဲ့အခုကလည်းပေါ်လာနိုင်တယ်အဲ့ဒီပေါ်လာတဲ့ကာကုသို့အကုသတွေမှာညှိတွယ်ပြီးတော့အဲ့ဒီစိတ်ကလေးနဲ့ကျွန်တော်အနည်းဆုံးတော့အဲ့ဒီညှိကြော်တဲ့အချိန်ကြောင့်ညှိကြော်တဲ့နောက်တစ်ဘွားတစ်ခုကိုရောက်ရတယ်။အဲ့ဒီကကံကုံတော့မှတခြားကောင်းရာတွေကိုကျွန်တော်ရောက်တာ။အဲ့ဒါကြောင့်သေကံဤချိန်အသိအရေးကြီးတယ်လို့ပြောတာလေ။အဲ့တော့မသေခင်ဘာတွေပဲလှုပ်လာလှုပ်လာသေကံဤအချိန်ကြတော့တိတ်အရေးကြီးတဲ့အတွက်ကြောင့်မလို့ကိုယ့်အိမ်မှာရှိတဲ့အိမ်သူအိမ်သားတွေကအဲ့ဒါလေးကိုတိထားတယ်မတိထားပဲနဲ့ဟိုတယောက်ကယောဂါကြီးခံစားပြီးတော့အနားမှာတဆုံဆုံနဲ့အမလေးအမေရဲ့ဂျမားကိုထားခဲ့တော့မှလားဘာလာညာလာသွားလို့ရင်အဲ့ဒီစိတ်ကလေးနဲ့ဝင်သွားပြီးတော့တိရိပ်ပုပ်ကိုကြီးဖြစ်နေပါစေအဲ့ဒီညစ်တွေမှုလေးကြောင့်ဘဝကူးမကောင်းဖြစ်သွားတတ်တယ်အဲ့ဒါကိုသူကပြောတာလေအဲ့တော့ဒါလေးတွေကကျွန်တော်ကသင်ခန်းစာယူရမှာပေါ့အဲ့တော့ပဋိသင်္ဍေနဲ့ပတ်သက်လို့အဲ့ဒါပဲတို့တို့လေးပါဆိုတော့ကျွန်တော်တို့သင်ခန်းစာယူရမှာကအတေတက်ဖို့အရေးကြီးတယ်တဲ့အဲ့တော့ဒါကြောင့်ကျွန်တော်တို့ကဘာလုပ်ထားလဲဆိုတော့ကိုယ်အင်ရသားတွေတမိတွေသူတို့ကလည်းဒီအင်္ဂလန်ပေါ့တော့လေအင်္ဂလိပ်စိတ်တွေပေါက်ပြီးတော့ဗုဒ္ဓဘာသာကိုဘာမှနားမလဲနားမလဲတော့ပြောထားရတယ်ငါတကူဖြစ်လို့ရှိရင်ငါအေးရမင်းမှာအဲ့ဒီကက်ဆက်ကလေးရှိတယ်အဲ့ဒီဟိုဟာလေးနေအဲ့ငါ့ကိုဖွင့်ပေးဒါလိမ့်မင်းအလုံးသွားကြတော့ဘာလို့ကိုကသူတို့အနာမှာလာပြီးတော့ကားရဲဟိုငိုရာတွေရည်ရဖြစ်ကိုကဘဝကူမကောင်းဖြစ်သွားမယ်အဲ့တော့အခုလည်းရှိတယ်ဓမ္မမိတ်ဆွေတို့ကကျွန်တော်အေခမ်းပေါ်မှာဒီဘက်ကိုဆောင်းလိုက်လို့ရှိရင်ကိုကြိုက်တဲ့ဖျားကြီးညိုစရာရှိတဲ့ဖျားပုံတို့ကိုကတ်ထားဒီဘက်လည်းကတ်ထားဟိုကတ်ဖို့ကနန်းနန်းရမက်ချတော့ဟ
ဘာပဲလက်တယ်ဘယ်နဲ့လို့သာကြည့်ရမရှိဖြစ်နေမယ်လေတော့ကျွန်တော်ပေါ့ပေါ့နိုင်ရတော့စစ်စစ်လေးမှာတော့တခုရရမယ်အဲ့တော့ဘယ်ဘက်လက်လဲဖရားအာယုံလေးပေါ်လာပြီဆိုရင်အ ਨੇ ဆုံးအား900လေအဲ့ဒီတေဂါနီကြတော့မိမသွားအာမကွန်းနဲ့အားကိုလို့မရတော့ဘူးမိမလည်းမရဘူးသားသမီးလည်းမရဘူးဘုရုမမရဘူးကိုပါတာကိုအားကိုရမှာအဲ့ဒါတော့ဓမ္မမေရှုလို့ကြားကြမှတ်ထားမှာတော့ဘုရုမသွားအာမကိုနေလေရှင်းရင်ဝဆရာဆရာမတွေဆိုတော့ဘာမှမရဘူးအဲ့တူရောကြောင့်ကကိုကဘဝကူမကောင်းဖြစ်သွားနိုင်တော့တည်ရင်တည်ငါ့ရင်ပါပဲငါတည်ပါကိုက facility အစင်းနဲ့တခုပဲကျန်တော့တယ်စီလင်မှာကိုကပုံကတ်ရအောင်ပဲအရင်ကအဲ့ဖိုတိုကော်ပြီးတက်လို့ပြီးရင်ကတ်ထားတော့ဘယ်လိုပုံနဲ့မှောက်ရတည်ရင်တော့မတက်နိုင်တော့ဘူးအဲ့ဒါကြောင့်လည်းမတက်နိုင်ဘူးအဲ့ကွာကွာကတော့အိမ်မှာတင်မယ်ကွာစိတ်ကူးထားတာလေအဲ့ကွာ3နေရာတော့ကွာ2နေရာတော့ပြီးသွားပြီ1နေရာကျန်သေးတယ်ဒါပေမဲ့စဉ်းစားတယ်ဟဲ့ငါမှောက်ရတဲ့စလို့ဘာမှမပြတ်ဘူးအဲ့တော့ပြည်သားမရှိဘူးအဲ့တော့လှုပ်ထားတယ်ပြောလို့မရဘူးလေအဲ့နောက်ဆုံးမှာကွာအဲ့ဟိုနေ့တခုဖြစ်လို့ရှင်အဲ့ဒီဟောဘုရားပုံတော်လေးကြည့်ပြီးကျဉ်းညိုပြီးတော့ငါဘာတွေဘာတွေလှုပ်ခဲ့တာဆိုပြန်သတိရလာရင်ဒါအယူလေးကောင်းမလားဗောဘဝကူးကောင်းမလားဆိုတာအဲ့ဒါလေးတော့လှုပ်ထားတဲ့တကယ်တမ်းကျတော့လေအဲ့ဒါအရေးကြီးတယ်နောက်ကျွန်တော်တို့အိမ်ရဘေးမှာလည်းပဲအဲ့လိုပဲကိုယ်ကတော့အတန်ကြားနိုင်တယ်တရားကိုရပါလေကိုကြိုက်တဲ့ဟာလေးရွေးချယ်ပြီးတော့ထားအစင်းနဲ့ထားအဲရေဒီယိုကက်ဆက်လေးဖြစ်ရင်တခုကိုဝယ်ထားသားရည်သမီးတွေမှားတာပေါ့ဒီနေငါပေါက်တဲ့ကျွန်တော်တို့သားရည်သမီးတွေနားမလည်ဘူးအဲ့ဒါအခုတော့ကကိုမိတ်ဆွေတွေပက်လုပ်ထားရတယ်ကျွန်တော်တည်ဝိုင်းရင်ခုနှစ်ရက်ကြာကျွန်တော်ဆွန်လေးကပ်ပေးပါဟာဟိုကတော့ဒီလိုဖြစ်ဆွန်လေးလို့ဘာလို့ကိုသားသမီးအားကိုရင်သူကဆွန်းအောင်ကပ်မှာမဟုတ်ဘူးဘယ်နဲ့ဆွန်းတာသူကတည်တာမဟုတ်ဘူးအော်လေလာလေဇွန်ဆိုတာတည်တာမဟုတ်အဲ့တော့ကိုကအားကိုရတယ်လေကိုဗမာချင်းနဲ့ခင်တဲ့လူတို့ပြောတာတကယ်ပြောထားတာအဲ့တော့ခင်ဗျားကျွန်တော်တို့များတည်သွားလို့ရှိရင်ကျွန်တော်ဆွန်လေးကပ်ပေးပါခုနှစ်ရက်နဲ့တလားโอเคခင်ဗျားတည်ရင်လည်းကျွန်တော်ကပ်ပေးမယ်အဲ့ဒါလုပ်ထားတယ်အဲ့ဒါလုပ်ထားတယ်မှန်ပါရှင်ရှင်အဲ့တော့တော်တော်မဟုတ်ဘဲနဲ့သားသမီးတွေသွားမယ်သူတို့ကဘာလို့အမှန်တော့တည်မှာမဟုတ်အခုလည်းတမို့ပြောရလို့ပဲသဘောထားလိုက်ပါပဲဒါပေါ်အဲ့တော့ဓမ္မမိတ်ဆွေတို့လည်းပဲကျွန်တော်တို့ဖြစ်လုပ်ပေးပါဓမ္မမိတ်ဆွေလည်းကျွန်တော်စီးရင်ပေးထားဒီတဲ့ကျင်ပြောရဲအတော့မိုင်းလေးကခလက်ကုသိုလ်ရတယ်သူလက်ကုသိုလ်ရတယ်ဆုံးပါအဲ့တော့လောရတယ်ဘာလို့ကိုကကိုသားသမီးတွေကြည့်လာတရားမှအားကိုးစရာမရှိဘူးသူတို့တွေကဟိုဘလို့ကောင်းလဲဟိုအဖေမေဆိုတာကိုသူတို့ကလေဟိုဟိုမွေးနေကြရင်ကက်ကလေးပို့လိုက်ဆိုတာတောင်းဝင်ကြည့်ချင်းနေတာတော့ခက်နဲ့ကောင်းတယ်ပြောလို့ဆိုလို့လည်းမရအဲ့တော့နားလည်းမလဲဘုံကြောင့်လာပါဆိုတော့နားမလဲဘူးတဲ့ဒီကဘုံကြီးဟိုဒီခါကျွန်တော်ခေါ်လာတယ်သားရည်ကြီးတယ်ပြီးတော့ကျွန်တော်လက်တို့တယ်ဘာမလို့ဟောနေလားအင်္ဂလိပ်ဟောတာ။ဒါဆရာတော်အင်္ဂလိပ်ဟောနေတာ။အဲ့ဒါသူကတိတ်တိတ်မင်းတယ်။သူကလည်းအားနာလို့ဒဲဒီရဲ့ဒီဒီပုံကြီးရတဲ့အင်္ဂလိပ်လိုပြောနေတာဘာမလို့ပြောအင်္ဂလိပ်လိုစားတယ်ဘလို့မှနားမလည်ဘူး။အဲ့ဒါတည်းကလာဦးတယ်။သူကသူ့ကိုလည်းကွာအဖြစ်ပြောလို့မရဘူးလေ။အဲ့တော့ဟုတ်တော့ဟုတ်တယ်။အဲ့တော့ကွာလည်းအားကိုးရှာတာ။အဲ့တော့ဓမ္မမိတ်ဝေတို့လည်းကျွန်တော်အားကိုးရှာတာ။ဟောပြောထားပြီးပြီ။အဲ့တော့တကူများဖြစ်လို့ရှိရင်အဲ့ဒါမမေ့ပါနဲ့လို့ကွာလည်းအဲ့လိုပဲလုတ်ပေးရပရိသတ်တာဝန်ရှိတယ်။အဲ့တော့ကျွန်တော်ဒီနေ့ဒီနေ့အဲ့လောက်ချင်းတဲ့ကျွန်တော်ခဏရတော့ပရိသတ်လေးကိစ္စပြီးပါပြီ။စိတ်ဝင်စားဖို့ကောင်းတာဒါကစိတ်ဝင်စားဖို့။အဲ့ဒါကတိတ်အရေးကြီးတာ။ကျွန်တော်တူတူလေးရနော်။အဲပရိသတ်ညာတူတူလေးရ။ဒီကံမကြတော့မှအဲ့ဒီကကျွန်တော် apply တွေလည်းအများကြီးဒီဥစ္စာအရင်ကြည့်တော့နောက်ပတ်ကျရင်ကျွန်တော်အဲဒီကံမလေးကိုကျွန်တော်စတတ်ပါမယ်เนาะဆူတောင်းအဲကျွန်တော်ဆူတောင်းလေးလုပ်ကြအောင်ကိုတိုင်းဘာများပြီးကျင်ပါသေးလဲဆူတောင်းမှာလည်းလာလာဘာလို့တော့ဘယ်လိုရှိပါ့မလဲဒီနေ့ကျွန်တော်တအားအိမ်ငယ်သွားရတယ်ဘာမှမသိလဲအော်ငရဲ့တဏ္ဍသူအကုသိုလ်ပေါ်မူဖြစ်ပြီးတော့တချို့ကြတော့လည်းပဲဟိုနေခဏလေးနဲ့ပဲတချို့ကြတော့လည်းကဘာနဲ့ချီပြီးနေရဟုတ်ပါဘူးအဲ့တော့ကိုဘာလေးအကုသိုလ်လုပ်တဲ့ပုံမှာမူတည်တာပါเนาะအဲ့တော့ဟိုကြလို့ရှိရင်ကျွန်တော်တို့ဘာလဲငရဲ့ဒီရောက်တယ်ဆိုတာကတက်တန်းကတော့မရှိဘူးအဲတရေလည်းဒီတိုင်းပဲတချို့ကတရေကိုတရေနဲ့တလတ်တာကိုဖြစ်ပြီးတော့ဩသွားရောလေဟိုတောင်းကျွန်တော်ဟိုတောင်းလို့ဆရာတော်ကြီးသူ့ရဲ့ဒီကမာကြီးရေချမ်းပြင်ဒီကမာကြီးဆိုလို့ရှိရင်သူက9ရက်ပဲအဲ့တော့သူနင်းတွက်သွားတာအဲ့တော့အဲ့ဒီပုံမှာမူတည်တာဟုတ်ကဲကျွန်တော်တင်နန်းစုတော်ကြီးကိုတောင်းတာဘုရားရှင်ကိုရောင်းရဲ့ဘောတရားတော်မူသောပိဋကမန္တရာကျမ်းကိုလေ့လာရခြင်းတိတာဘုရားရာခြင်းစာတော်ကုသိုလ်စေတနာတို့ကြီးတော်အစာအာဟာရဘုရားရာခြင်းဆိုတော်ဒါနာကုသိုလ်စေတနာတို့ကြီးတော်ဗီဒီယိုရိုက်ပြီးခြင်းစာတော်ဝေရာဝိသကုသိုလ်စေနာတို့ဒီ၎င်းအကျွန်ုပ်တို့အားဖြစ်နေရာသုခတိဘဝ
วะไร้ง่ายญาณปัญญาแจ้งแจ้โตปุพพมยาผิดอาอาการบ้านที่บาสิตะดีผู้เห็นตวะนิสิมาบวาสงนายปฏิจันติญาณญาณ4บาเนี่ยภิกษุโตอาตมะเอระทะปุญญาอาพุทธวาโกอาปาณีติบาสิตะดีทุกิปิจายาโตกุโรภวาคาโกติบาสยาตมะญาณิตวาโตเสตโตวินัยชิจาโหโตลุณะจะมาตัตวาปังโกอาญาปิริวาโกอีอาโลจาจาญาญาอะญาอะญาอะญายโรมุจาบาโกโลตาดุตาดุตาดุอาโลจาจาญาญาอะญาอะญาอะญาโยรมุจาบาโกโลตาดุตาดุตาดุอาโลจาจาญาญาอะญาอะญาอะญาโยรมุจาบาโกโลตาดุตาดุตาดุปุรัตนะสิรันติยะจุปุรัตนะสิรันติยะจุปุรัตนะရန်ကြည့်ကြည့်တာဒီတာဒီတာမမရှိကတော့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေဆရာလည်းချမ်းသာရှိပါလေ